la concetto la cancellina. ဒီရတာဆက်ရမ်းရှိဘုရားလည်းဆက်ရမ်းရှိဘုရားပြားလည်းဆက်ရမ်းရှိဘုရားနော်ဒ
ိတ်ကြည်များဖြစ်တဲ့ဣဒ္ဓရနိဗ္ဗာန်သာဟောသာသာရှိရဆိုသူလည်းပဲဘယ်တော့မှမွေးွားတယ်လို့လည်းမပြောနိုင်ဘယ်နေရာမှာမွေးွားတယ်လို့ပြောနိုင်ဘယ်သူကမွေးွားတယ်လို့လည်းမပြောနိုင်ဘူးကွာနော်ဒီမှာအဲလိုဆိုတာရှိတဲ့ကြားရည်ကြည့်ရအောင်နော်တကယ်ကြတော့လည်းလောကမှာဘယ်လိုတစ်ခုဖြစ်တယ်လို့ရှိတယ်ဆိုတာဒီပြောရင်လည်းဖြစ်ရှင်ရဲ့အဲဒီရာလေးနဲ့အချိန်ကြီးရတော့ပြောကြအောင်ပေါ့ဗျာဟုတ်ပါဗျာသာမန်နေရာကြီးရောအချိန်ကြီးရောပြောမှပြည်ရာကြီးရာလေးတော့ဟုတ်ပါအဲလိုမျိုးလို့ဆိုတော့အဲ့ဒါကိုသာသာရှိတယ်လို့ပြောရတော့နော်ဒီမှာဒီလိုယူနေဆိုလို့ရှိရဲ့သတ္တဗမယီကြီးမှုရှိရဲ့ဆိုရင်ပြန်သာသာရှိတယ်ဟုတ်ပါဗျာအဲ့သတ္တဗမယီကြီးရဲ့ရှိရဲ့ယူကြီးမှုရှိရဲ့ဆိုရင်သူကဘယ်နှစ်ခုနှစ်ကမွေးတယ်ပဲနေရာမှာမွေးတယ်ပဲဒီလိုလူတွေကနေမွေးတယ်ဒါပြည်လို့နော်အဲ့ဒီမျိုးလိုတတ်တတ်မှန်မှန်ပေါ်လာတာကိုပြောရတယ်မလေးယူရတဲ့အတောင်တော့လူတွေကနေတော့လှူထားပြီးတော့ဆက်ပြီးမွေးချတဲ့ခွေးတွေတော့မှနော်ပါအဲ့ဒါသာရှိရတယ်ဗျာနော်ရှိပါတယ်အဲ့ဒီလိုတဲ့ခွေးတွေကလည်းဒါတော့ရှိဘူးလားမှာတော့မွေးရင်မွေးတော့မှာအဲ့ကြီးရတဲ့ခါကျမှနည်းနည်းတော့ဒါကိုဖြစ်တဲ့လူရှင်တော်ပြီးတော့ကိုယ်ပါမွေးနေတယ်လို့မွေးပါတော့တမန်ပါ။ဒါတော့ကျွန်တော်လူတို့ကြတဲ့အရာတွေသာသာရှိကြရတယ်နော်။တမန်ပါ။ရှင်နေဆိုအဲ့ဒါပဲသာသာရှိရတယ်နော်။တမန်ပါ။ဒီတင်ကြီးအဲရှင်ကနေပြီးတော့ခေတော့မှာဘယ်နေရာနေရာနေတော့ဘုရားတယ်ဆိုတော့သူသာသာရှိတယ်။အဲသူသာသာရှိရတယ်မှာဒါပဲနဲ့ငါးနှစ်လောက်ရောက်လာပြီလို့ချင်းကြီးကလည်းခုရှိလာပြီနော်။ဒါကြောင့်ရှိလာပြီဆိုတော့သူကြောက်ကြရတာပေါ့ဗျာ။အဲ့ဒါကြီး။ကြောက်ကြရတော့ပါဆိုတော့ဘာလို့ဒီနေမှာလဲ။ဘယ်လိုခေါ်လဲဒီကျုံးကိုခေါ်ရည်လားလို့နော်။ဆရာတို့ရေအဲဒီရတဲ့ဒီချောင်းလေးကလား။အဲဒီတော့လည်းဒီချောင်းလေးကဟိုချိတ်ကချင်းချင်းပေါ့ဗျာ။ဒီနောက်ကတော့အဲ့ဒီရှင်ဝင်လာอยู่အောင်ဖြည့်ချင်းချင်းပေါ့နော်။အဲ့လိုမျိုးလောက်ထားပြီးတော့အဲ့ဒီချင်းကလေးကိုအဲ့ဒီကျုံရဲ့အဝကျင်းကျဲအဝသားလေးမှာထားပြီးတော့သူ့ရှင်မေးရကြည့်ရတာအဲဒါချင်းပေါ်ပြီးတော့ကျွန်တော်ကအချင်းကလေးကိုကြားထားတာပဲနော်တမန်အဲ့ချင်းကလေးကညုံးထဲမှာအခြားကျွေးတဲ့မကြီးကြီးနဲ့လုံးကလေးတွေပါပြီးတွေ့တယ်လို့ယူရတာတမန်ဒီကြားရကူလောဘောရောမရှိရတော့တာတော့မရောက်ဘူးတော့ဆက်ပါအဲနောက်ကျတော့အဲချပေးတဲ့ဟာလေးကဆိုသားလို့လည်းကောင်းနေတာဆိုတော့တော့လည်းလည်းလည်းလမ်းမပြီးတော့ပြန်လာပေးချပေးလဲဒီကောင်းကိုအတွင်းနဲ့ဝင်လာပြီးရှိမှာပေါ့တော့ဆက်ပါပြီးတဲ့တောင်းလည်းလမ်းမပြီးလို့မြည်ပြီးချပေးရဲ့ခင်ဗျသူ့ကိုယ်လုံးလည်းဝင်ခဲဒီထဲဝင်တာပေါ့တော့ဆက်လည်းနှစ်ဖက်ဒီထဲဝင်ပြီဆက်ပါအဲ့ဒီကိုတော့တော့ရင်းရတာပေါ့နော်ဒီရက်ကိုအခြားသားလေးချပေးတဲ့အခါကျတော့ဒီလိုလိုအတွင်းထဲဝင်တော့အဲသုံးဖို့တဘောတော့ဘလာဘာကြည့်နေတဲ့ညမှာတော့ရတော့အဲ့ဒီအခါမှာစင်ကြီးလို့စင်ကြီးပေါ်မှာထိနေတဲ့စင်တွေကဘာလို့လဲဆိုတော့အဲ့ဒီစင်ကလေးကိုအစွဲနဲ့ခါကောပြီးတော့ထိချတဲ့တော့လိုက်တာရှေ့ဘောတာခါလည်းလိုက်ပြီးရစီမတရားနေတော့မထူလိုက်ဘူး။အော်။ဒါကြောင့်တော့ချောင်းကြည့်ချောင်းလောက်နေတော့တယ်။ရုပ်ထုတ်ပဲလေတော့တော့ပြန်ထုတ်လို့မရတော့ဘူး။ဒီရုံးလို့လည်းမရဘူး။ရှိသွားလို့လည်းမရဘူး။ဒီဟာဒီကြုံနေတယ်မှနေရတော့တာတော့။အဲဆင်းလေးတွေကအော်ဆင်းနေတာတော့နားနေတယ်။တော်ရည်ကြီးတယ်နဲ့သူကထင်ကြတာတော့။တကယ်တော့တင်ပြီးဖြစ်တာ။ပါတင်ပေးလို့ပထမဆုံးတော့ထိုင်ထားကြည့်ရခဲ့။ရှင်လေးကိုထိုင်ထားကြည့်ရခဲ့တယ်ဆိုရှင်လေးကတော့အဲမတတ်ချာနေတာပေါ့ကနာလိုကျုပ်နေမှာ။ကျုပ်မေနဲ့ကျုပ်မေကိုဦးစီးရတဲ့ရှင်ဦးစီးရတော့ဒီတော့ကလည်းခါနဲ့ကြောက်သွားတော့။ဟုတ်ထိုင်ခဲ့ရမယ်။ထိုင်ခဲ့ရတော့အဲ့ဒါသူ့ရဲ့အဲ့ဒီရှင်မကြီးရဲ့ကျိုးပေါ်မှာဟုတ်ခဲ့တယ်မှာအခုနာရောအရှင်ဒိင္ရဲ့အဟုတ်ခွဲ့ကျုံတော်ဦးအသာရှိရတယ်ပေါ့နော်အဲ့ဒါကိုထည့်ပြီးကလားဆိုတော့ဒီချစာအခါလေးသူ့ကိုမောင်းတော့ဒီကလေးကိုလည်းနေဘူးကျု
ကိုတွဲမိပြီဆိုတော့မောင်းတဲ့အခါကျတော့သူကဒီကိုဖြတ်သွားတာပေါ့အဲ့မောင်းတဲ့သူကဘယ်နှယောက်လောက်ရှိလို့သူရဲ့အဲဒီနေ့ချင်းယောက်လောက်ရှိတယ်တလောဒုက္ခနေနဲ့အဲ့ဒုက္ခနေမှာဘန်းချွန်နေတော့ရှိရှိလေးတတ်တာအဲ့အဲ့နဲ့ဆက်ပြီးဒုက္ခနေတယ်ဒုက္ခကိုမောင်းတယ်ဒုက္ခကိုမောင်းတော့တာအဲဒီငွေလည်းသွားတာပေါ့ကိုကျူရီရနေပြီးရရှိမောင်းမယ်ပဲရှိတော့ကိုပြီးတော့ပါတယ်ဟုတ်ကဲ့လားဟုတ်ကဲ့လားဟင်းရပါရဒီမဲ့တော့ဆားဝိုင်းပေါ်ပြီးတော့သူ့ကိုမောင်းကြတယ်ဗျာအဲသူလည်းမျက်ရည်ကကြာပြီးတော့ကိုဆားထွက်သွားရှာတော့အာတော့ဟာအဲသူသားကြောက်ထားတော့ပါဘူးလေဆိုတော့ဒီတော့ဘယ်တော့မှနောက်ထပ်ပြန်ပြေတော့ဒီချင်းသားလေးနဲ့ဒီချင်းမကြီးဟာတော့ခုနကချင်းပေါက်ကတော့ဒီလောက်ရှိပြီတော့အဲဒုနယ်သိချင်တာမဟုတ်တာဆိုရဲဆက်ကြတော့ဘောနော်အဲဘီဘီတွေဒီဘာလဲမရှိတော့ဘူးအိုင်းလန်ကျောင်းကျောင်းနဲ့ပြင်းနေပဲရှိတော့တယ်ဘောကလည်းအနေဒီရောက်ကလည်းအနေငယ်တော့ဘကအနေပေါ့ဗျာကျောင်းကကျောင်းဘာမှမပြီးနေရလေလို့ဘောကလည်းအနေဘောကလည်းအနေအဲလိုပဲဗျာအဲ့နေရာလေးကဘာနောက်ကျောင်းလေးလည်းရှိတယ်နောက်ကျောင်းလေးပြန်ပြီးသွားလာအဲ့ချင်းလေးကိုပြန်ပြန်ပြီးသာသာပြီးပါအလုံးစုံဆိုတဲ့အခါကျတော့အစင်မတက်ရပြီဆိုတော့အဲ့စင်ကိုဝိုင်းပေါ်ကြတယ်ညီညာပေါ့နော်မဲမဲနဲ့ဆက်ရနေပြီးတော့တချုံနေနဲ့ထိုးတာပေါ့နော်ဆက်ရနေရုပ်ကိုမရတော့ကြားတဲ့ခါကျတော့တူတူဝေးခါတာပေါ့နော်ထိုးရတာအဲဝတ်တာကိုဆိုတော့မဲနဲ့ခေါ်မဲဝဲခေါ်တော့ဒါနဲ့ကနနေပြီးဟောက်ဝတ်သွားပြီးဖြစ်နေနည်းနည်းချောတာပေါ့ဗျာအဲချောလို့ပါသိကြီးမပြီးလေးခါရဲအောက်ကနေပြီးတော့လမ်းလာပြီးတော့ခါရဲတချုံနေနဲ့ထူကြတယ်ယာယာနဲ့ပါလဲမတည့်ရတဲ့ခါရဲယာလို့ခါရဲအမလီဒီချင်းကနန်းကြောင်းတော့ခင်ဗျာမင်းကိုပြင်တော့ဝဘူးလို့ညာတော့ကျေးဇူးတင်ပါဖြစ်တယ်ခန္ဓာဒီရှင်လေးကိုနှိမ့်ချက်နေတယ်လို့ပြောတာဟောက်စိုးလို့ပြောလို့ရှိရင်သူပဲအဲ့လိုပဲတာညွန်နေတဲ့ထုံးစားတာတွေဒုတိယရိုက်စားတာတွေပေါ့ဒီကကျောင်းလာတူတော့တည်းရဲ့ငရဲ့ဘိုးရဲ့ဆိုတော့ပေါ့ဗျာတော့အဲသေးဆရာကလည်းသေးဆရာကလည်းအသိရှိနေတာဒါလည်းသိချင်ပြီးတော့ဘယ်လိုကြည့်နေလဲပေါ့ဗျာတော့အဲ့ဒါတွေကိုစားတယ်ထိုးပြီးခုရတာရသွားချက်တော့ရှင်တာတော့များပါတယ်တချို့လည်းသေးတော့သေးရှာတယ်ပြောဒီအရာကအလုံးပြီးတော့တော့ဒီကတော့နေလို့ရပါတယ်။အဲဒီရတာမဟုတ်တော့ဘူး။ဒါကြတော့ဆက်ချောင်းအားလို့ပြောတာပါ။အဲဒီဝဲတဲ့သူတင်ကြတာဆိုတဲ့ခင်ဗျာဒီတိုင်းရင်းနဲ့ပဲရိုက်တာဘုရားထိုရတိကအပြာရောအဲတရားလူဖြစ်ပြီးကလာနေမောင်းဖြစ်တာပါဗျာ။အဲဒီချိန်ောက်မှာဆိုတော့ချိန်လဲနေမောင်းဖြစ်ပါလိမ့်လို့ဆိုတဲ့ခင်ဗျာ။ခိုက်တဲ့အတိုင်းလုပ်တော့တာပေါ့တော့ကြီး။အဲဒီချိန်လဲဝတ်တော့တာပေါ့။အဲရချိန်ကထတော့တာပေါ့နော်။เออยาลูกเอ๋ยนะแต่มาถามรู้สึกว่าคุณน่ะซูได้จริงค่ะไอ้ห่าอีกนะไอ้สระในโลกเนี่ยดูน่าเลยเนี่ยเอาเป็นอ่ะนะดูดูจ้องแต่อาจารย์เยอะอ่ะเนาะใช่ป่ะเออไอ้ลูกจ้องแต่ยาดูสักแต่ที่บ้านเราสักทีเออคนน่ะอันนี้อันนี้ก็สักแต่ที่บ้านเราทีคือติยาเออเราสมัยจ้ะเหรอชื่อ4ช่องอยู่ในชีအဲနောက်ကျတဲ့ကြောင်းကနောက်ပဲဒီအဲဆွဲထားရှိကြတဲ့ကြောင်းရှိတဲ့ကြောင်းကလည်းဆွဲထားဆိုရတယ်ဗျပြီးလို့မရဘူးလေဒီဘက်ရုံးရင်ဒီဘက်ကကြိုးအတင်းနေပြီရှိရုံးပဲဆွဲလဲနောက်ဘက်ကကြိုးအတင်းနေပြီအဲလိုမျိုးလိုဖြစ်တဲ့အတွက်ပြီးလို့တော့မရဘူးမရတဲ့ချိန်မှာကျိုးကိုဖျက်လိုက်ကျိုးဖျက်လိုက်တော့အတားလုံးကြီးတော့ဖြေးမရှိတော့အဲအဲ့ခုနကကျူးရီနဲ့ပဲကြောက်ကိုကျော်လေးတော့ချီထားပြီးတော့ကတည်းကတည်းကရုပ်ကြောင်။ခိုင်းရလို့ပြီပေါ့အဲ့ဒီချက်ကြတော့။နားနေပါပြီ။နားနေပါပြီ။တော်တော်ကြီးအဖြစ်တဲ့အခါကျတော့ဆရာမနေလို့မဟုတ်ဘူး။အဲ့ဒီချိန်တော့ကြာမှာခါတဲ့ချိန်ပေါ့ကြီးတော့လည်းတွဲပြီးတော့ရီချ။ဟုတ်။အဲ့ဒီချတဲ့ခါကျချိန်ပေါ့ကြီးနဲ့တွဲထားတာဆိုရင်ဒီကေမရုံးတော့ပြောင်းလို့ဒီအားနဲ့ချိန်နဲ့တွဲရတာ။အဲ့ဂျူးနဲ့တွဲရတာပေါ့။အကျိုးရတဲ့အခါကျမှအဲဒီအလွယ်မတော်ရည်ချင်းတော့ဒီမလုပ်ဒီအကုန်တတ်တာပေါ့နော်အဲနောက်ဒီကဆော်ကြီးကတော့လည်းငါးနှစ်လောက်ရှိတဲ့အခါကျတော့အဲဟ
ခေါ်တော့ရည်လိုက်တယ်ချောင်းလိုက်တယ်ဆိုတော့ချောင်းဘေးမှာမျောလိုက်တဲ့စစ်တွေကမျောသွားတာရှိတယ်လို့တချို့ရဲ့အကမ်းတွေမှာတင်းကြံနေတာရှိတာပေါ့နော်တင်းကြံနေတာရှိတယ်ဆိုတင်းကြံနေတဲ့စစ်လုံးလေးကိုရည်ချောင်းထဲကိုစိတ်ချလိုက်တာမျိုးလုပ်တဲ့လုပ်ငန်းမျိုးကိုစပြီးတော့ဒီလိုလုပ်ခဲ့တာပေါ့နော်ပြီးတော့ရွာရဲဆန်ပေးခြင်းနဲ့ဒီအဲဆန်လေးတစ်ခွဲလောက်ပေါ့နော်အဲ့လိုအဲ့ဒီချင်းခိတဲ့ချင်းတွေကပေါ့ကဆန်လေးတစ်ခွဲလောက်ကတည်းကအဲ့ဒီတစ်ခါလုံးလာတာပေါ့နော်အဲရွာထဲနဲ့သွားပြီးရောဒီလိုနေလို့လိုက်ပြီးရောအရင်တည်းကတော့ကိုယ်ကအဲ့လိုတောင်းတင်နေသူကိုသာသာရှိရတယ်ဒီလိုပြောကြတယ်ပေါ့နော်အဲအဲ့လိုပဲတကယ်တော့တော့ပညာရှိလာဖို့ရတော့သူချင်းသူကဘယ်ရလို့မသိရဘူးကြောက်ဖြစ်နေလို့ဘယ်ခိုက်ပါ့မလဲ။ဟုတ်ပါဗျာ။ဒီလိုလေးရရဲ့ဘုရားဆိုရှင်သူဘယ်ရလာတယ်လဲမသိဘူး။သူဘယ်နေရာကိုလဲမသိဘူး။ဟုတ်ပါလား။သူဘယ်ဝါပေါက်သွားတယ်လဲမသိဘူး။ဘယ်နေရာပေါက်သွားတယ်လဲမသိဘူး။အဲ့ဒါကိုသူကနေပညာရှိတဲ့ဘုရားဆိုတော့သူတတ်မှတ်ချက်တိုင်းဒီလိုလိုက်လို့ကြားမယ်လို့ဆိုတဲ့ခါကျတော့ဟုတ်။တကယ်တော့သာသာမဲ့ပုဂ္ဂိုလ်ရဲ့ပညာချက်ကိုခိုင်းနေရတာလို့ပြောပြောပါတော့။ဟုတ်ပါဗျာ။ဒါကြေနော်သိကြီးမယုံကြည်ကြရည်ပေါ့နော်ဒီမှာချက်လက်ချတဲ့ဆိုရင်အဲယုံကြည်တဲ့သူရဲ့ချက်လက်ကိုပြည့်စုံချအောင်ဟုတ်ပါအဲယုံကြည်ရည်ကိုဒီနဲ့ပြည့်နိုင်တဲ့နေရာကကျော်တော်သွားပြီလို့ပြောရှင်လိုက်နိုင်တော့လေလိုက်နိုင်တော့ဘူးလို့ဆိုတော့အဲပြောတဲ့စကားတိုင်းဟုတ်လို့ပဲနေပါပါဆိုတဲ့သဘောမျိုးနဲ့ရှုံတာကိုလုပ်လိုက်ရတော့ပေါ့နော်ဒီမှာအဲခေါင်းနေပြောတည်နေတဲ့အဖြစ်မရောက်တော့ဘူးယုံတာနဲ့ပဲရတော့တာဒါကြောင့်ခရိယာလည်းပဲယုံကြည်ချက်ပဲသူကရှိရတယ်။ဘုရားလည်းပဲယုံကြည်ချက်ပဲရှိရတယ်။သူဘုရားသခင်ကဘာလို့မယုံကြည်တော့ဘူးဆိုရင်ဘုရားကလည်းပြတ်သွားပြီ။အဲဒါတိတိဖြစ်သွားတယ်ဗျာနော်။အင်းတို့ရတဲ့ဒီတိုင်းပဲသူရဲ့သူ့ဘာနေတယ်လို့ဆိုရင်ဘုရားသခင်ဆိုတော့ရှိသွားတာ။အမြင်တော့မမြင်ရဘူး။ဒီလေဒီကျူရတာပေါ့နော်အဲဒီလိုဘုရားကြတော့ယုံကြည်မှုကိုဉာဏ်ပထားဘူးဟုတ်လားနော်ဒါပေမဲ့ဒီနေ့ကတော့ဘုရားဘာသာကိုယုံကြည်ရယ်ယုံကြည်ရယ်နဲ့ပြောပြောကြတာပါဗျာဟုတ်ပါတော့ဟုတ်တယ်ယုံတယ်ဆိုတဲ့ဟာကိုသိပ္ပဒါကသင်ရမှာဆက်ထားတယ်တကယ်တော့ဘုရားဗျာသူဟောထားတဲ့တရားတွေကပါပါလာတယ်ပါလာရှိတယ်အမှန်လို့မပြောနိုင်တဲ့တရားအားကြီးရှိတယ်သူဆိုရတော့အဲ့ပြောရတဲ့မှာယုံကြည်ရတာယုံကြည်ရတဲ့အရာယုံကြည်ရရင်တော့အမှန်မဟုတ်ဘူးလို့ပြောတော့အဲ့ဘုရားသူကလည်းပြောခဲ့တာလေနော်အဲ့ကိုကျိုင်းနေတဲ့သာတွေ့ရတယ်ကျိုင်းနေတဲ့ယုံကြည်ရတယ်အမှန်မဟုတ်ဘူးလို့ပြောတော့ပေါ့နော်ကိုကြားဘူးယုံနေလေအမှန်မဟုတ်ဘူးယုံနေကြိုက်တယ်ကြားဘူးတယ်ဟုတ်တယ်ကိုယ်ကိုယ်ကြံဆလို့မိရလေးလောက်နေလည်းပဲတကယ်မှမဟုတ်တယ်ဒီလိုပြောကြပါနော်ဒီလိုပြောပါစေ။ဟိုကြံဆတယ်ဆိုတာကတော့တပည့်ဖြစ်မလို့ပဲလို့ပြောလို့ပြောတယ်။တကယ်လူကလည်းရှိရင်ရှိပါပါနော်။အဲလိုပြောကိုယ်ကိုယ်ကိုကြံနဲ့တိုက်ကြည့်ပြီးနေတာလေးနဲ့တော့လည်းပဲဒါမှမဆောက်မှန်းနေစတယ်လို့ဒီလိုပြပြောတယ်ပြနော်။နောက်ဆုံးပဲအဲကိုယ်တွေ့တယ်ပေါ့ဗျာ။ဟိုမှာတစီကိုတွေ့တယ်ပေါ့နော်။အိမ်မထဲမှာတွေ့တာပေါ့နော်။အဲကိုယ်တွေ့ရတယ်ကနော်။အဲ့ဒါကတကယ်မြင်လဲမြင်လဲကြားလဲကြားတယ်နော်။အိမ်မထဲမှာလဲမြင်လဲမြင်လဲမြင်လို့ရတယ်ကြားလဲကြားလို့ရတယ်ဟုတ်လို့ပါနော်။အိမ်ဘက်မဟုတ်လို့ခုနပြောခဲ့တဲ့ဒီတစီတို့ပါလို့ဆိုဒီ6တယ်ဆိုလဲပြောလဲစိတ်ကအကြောင်းနဲ့ပြန်လာပြီးတော့နေရာဆွဲခါကြတော့သူမြင်တဲ့တကယ်မြင်တယ်လို့ကိုမှတ်တော့မှန်သူ့ကိုဖမ်းချုပ်လိုက်ပြီးဒီရက်နေပြီးနှစ်ပါးဖက်လုံးနေစေသူလိုအောင်ရှာတာမှန်ဟုတ်တော့မှန်အဲသူ့အတွေ့အကြုံပေါ်တော့မှန်သူ့ကိုတော့မှနှစ်ပါးကြိုက်နေပြီးရှိတယ်တကယ်နှစ်ပါးကြိုက်နေသူတော့လည်းနှစ်ပါးကြိုက်ရပြီမှန်အဲပြောလို့ရတာဥပရှင်ဆိုတဲ့ဒီလိုပြီးနေမှာဘူးဒီတော့ခက်ကြညမှာပဲပြောတော့နော်မှန်အဲလိုပဲသာရတဲ့ဒီနေ့ကဘာလို့ရအောင်
သူပြောပြတယ်ပေါ့နော်ဖြစ်တယ်ခါရီကလည်းနော်အဲသူအိတ်ကြီးရနေပြီးတဲ့ခီးတဲ့ကောင်လောရတာလည်းရှိတာပဲနော်သူကကိုတွေ့တယ်ပြောတယ်နော်ကိုတွေ့တယ်ဖြစ်ပဲအိတ်ကိုတွေ့ရလဲပဲမှန်တာမဟုတ်ဘူးပေါ့အဲမှန်တာမဟုတ်ဘူးလို့ပြောတဲ့အချိန်မှတစ်ချက်တည်းလဲအားချက်တော့ရှိတယ်ပြောအဲ့ဒါလေးကိုလည်းပဲဒါထဲမှာအခုလိုမျိုးလို့အခွင့်ကြုံလို့ကြားတိုင်းကြားလို့မိပါထိုင်ကြတာနော်။အာယုံကြည်ရတာဟာအမှန်ဟုတ်ဘူးလေ။အဲကဘာဘာတကဘာလုံးကပြောနေကြတာရှိတယ်။ကွာတကဘာလုံးကပြောနေကြ။ဘာသာတရားရဲ့အလှပါဟာယုံကြည်မှုပဲ။ယုံကြည်တယ်မရှိရဘာသာတရားအလှဘူး။သင်္ချာတရားရဲ့အလှပါဆိုတော့ဘာလို့လဲတော့သင်္ချာချက်ပဲ။ဟုတ်တယ်ဗော။သင်္ချာလို့တော့ပြောပြီးကြလား။ဘုရားလွယ်ဒီနားလွယ်ဘုလိုတူတူရှိတဲ့ဆိုတော့ဘယ်လိုမှတာတိချာရဲ့ကောက်ပြတ်တဲ့အနေထားမဟုတ်ဘူးပေါ့နော်ဆလုပိညာရဲ့အလှပါဆိုတာဘာလို့လဲဆိုတော့ခံစားချက်ဆလုပိညာနဲ့တူလျှောက်ပြတယ်ဆလုပိညာနဲ့ဆိုးပြတယ်ဆလုပိညာနဲ့ရေးပြတယ်ဆလုပိညာနဲ့ပချီဆွဲပြတယ်အစားရှိပြတော့နော်ပချီဖြစ်ဖြစ်စားဖြစ်ဖြစ်ဟုတ်တော့တကယ်ဒုက္ခပြတာဖြစ်ဖြစ်သိုးပြတာဖြစ်ဖြစ်အလုပ်ရတယ်ပြကြတယ်လားအဲ့ဒါတွေကလူမခံစားသေးဘူးလို့ဆိုရင်ဒါသာမှမရှိခဲ့လို့ပြရမယ်အလုပ်ရမပြောက်ဘူးလို့ပြောတော့တော်မှာအဟုတ်တော့အလုပ်ရဆိုတာခံစားမှုပြရမယ်ဟုတ်တော့အဲခံစားမှုပြတဲ့ဟာနဲ့ကျော်ပြီးကလာပညာကိုပြီးခြင်းတဲ့အတွက်အဲလူပညာတဲ့မှာပညာထည့်ထည့်ပေးကြဟုတ်တော့တကယ်တော့ပညာလူပညာမဟုတ်ဘူးဟုတ်တော့ဘာသာတရားလည်းပဲလူပညာနဲ့ပြီးရတာပဲပေါ့လားတမန်ပဲဘာလဲဘာသာတရားကတကယ်ကြတော့ပြီးကြမှာကလည်းဖြစ်ရဘူးဒါအဲ့ဒီပြီးကြမှာကလည်းဖြစ်ရကိုပြောတဲ့ခါကျတော့လူရဲ့နားမထောင်ခြင်းရတဲ့ခါကျတော့နားထောင်ခြင်းလောက်လူပညာလေးနဲ့ကကြောပြီးတော့ပြေးကြတော့တော့เนาะအဲအဲ့လိုမျိုးလို့လူပညာဆိုတာဟိုကုန်တေကားလို့ပဲအဲကုန်တေကားအတူပါသူမောင်းနေတာမဟုတ်ဘူးကုန်တေတဲဘူးရကမောင်းနေရတာပေါ့เนาะဟုတ်ပါဗျာအဲလူပညာဆိုတာလည်းတခြားလူတွေတကယ်လက်တွေ့အသုံးကျတဲ့အရာတွေပဲဘူးဘူးရတဲ့လူပညာကိုခင်ကြည့်တာကုန်တေကတော့လူပညာလူပညာပြောတော့ပြောကြည့်ပါပါလူပြာလူပြာတော့လူပြာခံစားဖို့ဆိုတော့ဝင်ခံစားရပြီးရတယ်တော့ပါတယ်တော့ပါပါအဲကာယီကိုတခါလဲပုံပေါင်းဒီပုံပေါင်းနေတယ်လို့ရှင်းတာလည်းပဲဒါပေါ်တင်ပြီးတော့ဒီလိုခုသေးဘူးဘူးသာရှိတယ်ဘာမှတရားဘူးကြလည်းပါပဲကာဟုပုံပေါင်းဒီပုံပေါင်းနေလို့တော့လည်းဘာမှယုံရှိဘူးတော့ပါပါအဲလိုအဲဒါကြုံပြောတော့ပါလားတော့သို့လားတော့ရှင်ယုံကြည်တာတကယ်ကြတော့မမဟုတ်ဘူးလို့ဆိုရအောင်ကပြောတာပါဗျာနော်မှန်ပါအဲအဲ့တော့ကျုပ်တို့ဘုရားဗျာအရင်ကြားလို့ဒါကမရတော့မထားဘူးကျေတူကဘာသာတရားလို့လည်းသူပြောပြောကြရပါတော့နော်မှန်ပါဘာသာတရားရဲ့အလားအယုံကြည်ချက်လို့ဆိုတော့ဟောယုံကြည်ရတဲ့တော့ဘုရားဘာသာမဖြစ်ဘူးလို့ပြောကြတယ်နော်မှန်ပါအဲဘုရားဘာသာဘာဖြစ်မှာလို့ဆိုတရားတိမှဘုရားဘာသာဖြစ်မှာနော်မှန်ပါတရားတိကိုတော့သိအမှန်တရားမှာပေါ့လားမှန်ပါအဲမတရားတာတွေဆိုရင်မမှန်ဘူးတရားတာတွေဆိုရင်တော့မှန်တယ်မှန်ရုံနဲ့မပြီးပဲနဲ့တရားတာတွေကလူတယောက်နဲ့တယောက်ကြားထဲမှာဟုတ်တော့အကြည့်လေတယ်ချောပွေတယ်ဟုတ်တော့ဟာအဲ့လိုဖြစ်တဲ့အတွက်ချောင်းပူထားလိုက်တယ်ဟုတ်တော့ဟာဒီလူတယောက်နဲ့တယောက်ဒီလေချောပွေတဲ့အရာကိုလူရဲ့ဆောင်ရမှာပဲဟုတ်လားဒါကြောင့်မလို့အဲ့ဒါကိုတရားလို့ခေါ်တာလို့ဆိုဟုတ်ကျေလို့ရတယ်ပြောခဲ့တာနော်အဲ့ဒီပြောခဲ့ချက်ကသူကအတိတရားပဲကြာနော်မှန်ပါအဲအဲ့ဒီဆိုတော့အဲ့ယုံကြည်ချက်မဟုတ်တော့နော်မှန်ပါဗျာအဲယုံကြည်ချက်နဲ့ဆိုရင်တော့ဒါဒီလိုဘုရားရဲ့တရားမဟုတ်ဘူးလို့ပြောခဲ့တာနော်အဲ့လိုဖြစ်တဲ့အတွက်ဘုရားဘာသာဝင်နေတာတရားကိုတုံးတော်ကြီးဒါခရုတ္တိုင်းပြောကြဆိုကြဆွေးနွေးကြနိုင်ငံကြလုပ်ကြတာပေါ့လေနော်ဒါပေမဲ့လို့ဘုရားရဲ့ညွန်ပြခဲ့တယ်အရိယာဓမ္မပေါ့နော်အရိယာဓမ္မဆိုတာမတရားတာတစ်ချက်တရားတာကတစ်ချက်မတရားတာကြောင့်ဖြစ်တဲ့အကျိုးတဲတာတစ်ချက်တရားတာကြောင့်ဖြစ်တဲ့အကျိုးများတာတစ်ချက်ပေါ့နော်ဒ
င်းချက်လေးချက်ကိုကြောက်မှာတို့ရတော့စကားရတာတရားမဟုတ်လားအဲဒီချက်လေးချက်ကိုခရက်အပြောက်ခံရပြီးနောက်ဒီချက်လေးချက်ကိုခရက်ဖြောက်ပြီးတော့သဘောတရားလို့ဆိုရဲအဲဒုက္ခသူသိရှိနေတဲ့အရာတွေကိုပြင်းညောက်လောက်ကြတာအဲ့ဒါတရားလို့မှတ်နေတာဗျာနော်ဟိုကလို့ကျွတ်ဘာစိတ်ဖြစ်တာစိတ်ရှိတယ်အကျွတ်ဘာစိတ်ရှိတယ်လို့ခံစားချက်လည်းရှိတယ်မှတ်သားချက်လည်းရှိတယ်ဟုတ်လားတော့ဒါတွေကလူတိုင်းလူတိုင်းဒီမှာခံစားချက်လည်းရှိတာမှတ်သားချက်လည်းရှိတာသိတတ်တဲ့စိတ်ဆိုတာလည်းရှိတာဖြစ်တဲ့အတွက်ကတော့ဒါရှိတရားတွေပဲနော်ဟုတ်ပါအဲသိရှိရဲဆိုအဲ့ဒီစိတ်ကလူတယောက်နဲ့တယောက်ပြီးလဲကိုရံတယ်ဖြစ်စီရလားပေါ့မပြီးလဲတာလည်းဖြစ်စီရမှာပေါ့လားခံစားချက်ကလည်းတယောက်နဲ့တယောက်ပြီးလဲကိုရဖြစ်စီရလားဆိုမပြီးလဲတာလည်းဖြစ်စီရတယ်တော့မှတ်သားချက်တရားလည်းဖြစ်စီရပဲဆိုတော့သဘောဝတရားကလူတယောက်နဲ့တယောက်ပြီးလဲစီရပုဂ္ဂိုလ်ဟာလို့အဲဒီလိုဒီလိုကြည့်ရမှာပေါ့နော်အဲ့လိုဖြစ်တဲ့သဘောဝတရားကတရားမဟုတ်ဘူးဟာပေါ့အမှားကျတော့ဇာတိမှပြောတာဓာရီတိတိတော့ပေါ့ဓာရီတိဆောင်းတိုင်းပေါ့သဘာဝဓာရီတိတိတော့အဲဓာရီတိဆောင်းတဲ့ဆောင်းတဲ့သဘာဝဆိုသဘာဝသဘာဝတရားဟုတ်တော့အဲသဘာဝတရားသူ့အတူဆောင်းနေတာပေါ့သူ့အတူဆောင်းနေတာတရားပဲပေါ့အဲလိုပြောရတယ်တော့ခင်ဗျာမာနေနေရတော့ဟုတ်ဒါသူ့အတူဆောင်းတယ်ပေါ့လေဘယ်သူမှမအောင်လို့ခါလို့ပဲတော့မှန်ပါဗျာဒါကြောင့်မလို့သူ့အတူဆောင်းနေတာကိုကတရားတရားဝင်သဘောဝတရားလို့ဆိုတော့ခင်ဗျာတရားလာတော့ဒီမှာအဲဒီလိုတာလည်းပဲမာနေတာပဲလေနော်ကြီးရတော့ပြော့နေတာပေါ့နော်ဒီမှာကြီးရတော့ပြော့နေတယ်ဆိုတဲ့ဆက်ကြောပြော့နေတာသူ့သဘောဝပဲဗျာတော့ဒီမှာအဲသူ့သဘောဝသူ့ဆောင်နေတော့ဒါတရားလာလေကြီးရတရားလာဒီမှာခင်ဗျာတရားလာပေါ့နော်ဒီမှာသူ့သဘောဝတရားမဟုတ်ပါဘူးဗျာအဲဒါမလို့ဓာရီတီတီသဘောလို့ကိုအဲဆောင်တဲ့လို့တရားလို့ဒီဘောကိုသူဆောင်တယ်လို့တရားကိုအတရားဆိုတဲ့စကားကဒီလိုမျိုးတော့ဘုရားရဲ့တရားစကားရဲ့ဒါခဏမဟုတ်ဘူးဟုတ်ပါဘူးဒီလိုမျိုးတော့ဘုရားရဲ့ဟောကြားခဲ့တဲ့တရားရဲ့အနေကြောင့်ဒီလိုပြောဆိုဓာရီယတိတိဓမ္မောလို့တော့ဓာရီယတိအဆောင်ခံရဤဣတိတောအထူးကြောင့်ဓမ္မောဓမ္မလို့အဆောင်ခံရတဲ့ဟောတရားဥမာလူဟာတယောက်နဲ့တယောက်အဲချောချောမြည်မြည်ဖြောင်းပြောကြတယ်။မမကန်ကန်ချောချောမြည်မြည်ဖြောင်းပြူကြတယ်။မမကန်ကန်ချောမြည်မြည်ဖြောင်းနေကြဆိုင်ကြတယ်ဆိုတော့ဒါတွေကိုဆောင်းထားပါဒါတွေဆောင်းထားမယ်ရတယ်ဟုတ်လားဗျာ။တကယ်လို့မမကန်ကန်ပြောတာပြူတာတရားကိုဆောင်းထားဘူးလို့ဆိုလို့ရှိရင်အဲသူနဲ့ချက်ထားတဲ့သူတွေနဲ့သူတွေတင်းမြတ်ပါလားဗျာ။တော့တင်းမြတ်ဘူးတကယ်ကြီးကြပါပဲဗောနော်။မှန်ပါဗျာ။ညာမောကြည့်နေကြပါအော်အဲ့လိုဆိုရဲခါကြတော့အဲဒါကိုဆောက်ထားမဲ့အရာမဟုတ်တဲ့ခုလို့ပြောရအောင်ပေါ့နော်။ဒါဖြစ်စေတတ်တဲ့အပြောမျိုး၊ဒါဖြစ်စေတတ်တဲ့အပြူမျိုး၊ဒါဖြစ်စေတတ်တဲ့အနေထိုင်မျိုးဆိုလို့ရှိရင်သဆောင်းမဲ့အရာမဟုတ်ဘူး။ဖယ်ရမဲ့အရာ။ပြုပြနေလို့ဖယ်ထုတ်ပြမဲ့အရာ။ဟုတ်တော့။ဒါကြောင့်မလို့သဘောဝတရားဟာတရားသဘောဝသဘောဝဆိုတာတရားမဟုတ်ဘူး။ဒီလိုလူတွေဆောင်းမဲ့တရားမဟုတ်ဘူး။ဟုတ်တော့။ဒီဆောင်းမဲ့တရားကဒီဝချင်းကြီးကြားထဲမှာဒါဘယ်လိုမှအခုမရှိအထင်မရှိဘောက်မရှိရတဲ့ဟုတ်တော့ပြည်လဲပြီးနေနေတဲ့အရာကိုဆောင်းရမှာဟုတ်ပြန်တော့အဲ့ဒါကမှတရားဆိုတော့အဲ့တရားဆိုတာအဲ့ဘာလို့လဲဒါရီတီတီအဲသူတော်သူဆောင်းတတ်တဲ့အတွက်တရားလို့ခေါ်တာဟုတ်ဘူးအဆောင်ခံရတဲ့အရာရှိဒါရီတီတီတော်ပေါ့နော်ဒါရီတီတီတော်ကကတူလာတဲ့နာပေါ်နေဒါရီရဲ့ဒိဋ္ဌိတဘောကကမ္မတာရနာပေါ်တော့အဲဆောင်းကမ္မတာရနာဆိုတာကအပြုခံရတဲ့အရာကိုကမ္မတာရနာခေါ်ပေါ်တော့ကတူတာရနာဆိုတာပြင်းကျက်တာကိုကတူတာရနာလို့ပြောရတာပေါ့နော်အဲဆိုလိုတာကတော့ဗျာဒါလေးကလည်းပဲစကားရဲ့အဓိပ္ပာယ်ဖြစ်တဲ့စကားပေါ်တော့အဲစကားရဲ့အဓိပ္ပာယ်ကြီးကွဲသွားတာမှပြီးပြီးတော့အတော့ကွဲသွားတယ်ပြောရတယ်နော်အဲကျွတ်ဘုရားဘာသာတွေတည်နေတာဒါရီတိတိတယ်ပေါ့ဟုတ်တော့သူတော်သူဆောင်တတ်လို့လို့တရားသူတော်သူဆောင်တတ်တာဘယ်လိုလုပ်ဆိုတော့ဓမ္မရမတိရောက်တာရောကြတော့အဲပြီးတော့ဖြစ်တဲ့ဓမ္မရမတိရောက်တာရော
တယောက်တော့အဲ့ဒီဓမ္မပတ်တွေကိုမင်းဆောင်ထားကြည့်ပါလားပေါ့တော့ဆောင်ထားကြည့်တော့ဘာဖြစ်မှာတော့မသိဘူး။ဘာမျိုးနောက်ဆုံးပြီးတော့ဒုညဖြစ်သွားမှာပဲတော့။ဒါဒုညဖြစ်သွားမယ်ဆိုတာသူ့အနေနဲ့အဘာတိမမရှိတော့တဲ့အဖြစ်ကိုရောက်ပါမယ်။ဟုတ်တော့အဲခုနကသူ့တော်သူဆောင်နေတယ်လို့ဆိုတဲ့ဟာတွေကဆောင်ထားပြီးပြီဆိုရင်တော့သူကလူတုံးတယောက်ဖြစ်သွားမှာပဲ။နော်။လူချက်တယောက်မဖြစ်လာတော့အဲ့ဒီကတော့ဒါရီသေးသည့်သဘောဆိုရင်တော့ဆောင်တိုက်တဲ့ဟာတွေဆိုတာဆောင်တာဟုတ်ရတော့ဆောင်စရာတွေကိုပဲဆောင်တာဆိုတော့ဆောင်စရာဆောင်တဲ့လူတို့ကြောက်ပါမို့နော်အဲဆိုကြပါစို့ဆက်ပြီးလောက်တာဆက်ပြီးရောမဲ့အချိန်ဆက်ပြီးလို့တို့တယ်ပါပဲနော်အဲဆက်ပြီးလုပ်တဲ့အချိန်ကဘာမှမလုပ်ပဲနေပြီးဆက်ပြီးရောမဲ့အချိန်မဟုတ်တာမှသွားပြီးလုပ်ရတော့လေသူဆောင်မရမဟုတ်တာသွားဆောင်တဲ့အခါကျမားနေမှာပေါ့နော်အဲ့လိုပဲကိုယ်တွေ့ရမယ့်အချိန်မှာကိုယ်တွေ့ကိုယ်တွေ့ရမယ့်အချိန်ပေါ်တာတော့ကိုယ်တွေ့လည်းဖားတော့မှာပေါ့လားအဲ့လိုချောင်းမဲ့အရာကိုသိရဟုတ်ရဲ့ချောင်းမဲ့အရာသိရတာသိရမယ်မကဘူးတဲ့အဲ့ဒီချောင်းမဲ့အရာကိုချောင်းကိုထားအဲ့လိုချောင်းထားမှဒီလိုတိုးတက်မှာပေါ့လားအဲ့လိုဆိုတော့တကယ်လူတိုးတက်မဲ့အရာဆိုရင်ဒါရီဒီဒီတဘောပေါ့ဘူးဒါရီဒီဒီတဘောဟုတ်တယ်ဘာလို့ပြောရမှာပေါ့နော်အဲ့တော့ပါဠိတရားကပြောတဲ့စကားအထည်နဲ့ပြောနေတော့လေနည်းနည်းတော့ဟိုအတန်ရှုပ်တယ်လို့ရှိတာပေါ့တော့အတန်ရှုပ်တယ်လို့ရှိပြီမဲ့ဒါအမှန်တော့ဘာလို့ပြောလို့ရှိရင်ဆောင်းခါတဲ့အရာယူလာဆောင်းတဲ့သူ့တော်သူဆောင်းတာယူလာဆိုရင်ဆောင်းခါတဲ့အရာကိုဆောင်းမှာကဲစားသူ့တော်သူဆောင်းတာကိုဝယ်ယူလို့ကဲစားတော့အဲသူ့တော်သူဆောင်းတဲ့စကားပြီးတော့ရောက်သွားမယ်ဆောင်းခါတဲ့ဟာကိုဆောင်းတယ်လို့ပြောကြတော့မန္တရားဒီရောက်သွားတယ်ဟုတ်တော့မန္တရားဆိုတာလူတယောက်နဲ့တယောက်ပြောကြတယ်ပြီးကြတယ်နေကြတယ်အဲ့ဒီပြောကြပြီးကြနေကြတာမှန်နေတယ်မှန်လည်းနေတယ်လူတယောက်နဲ့တယောက်ရဲ့ဆက်ဆံရေးလည်းဖြစ်တယ်ပေါ့နော်အဲ့ကြောင့်လို့ဒါလူဆက်ဆံရေးအတွက်တမတန်ကိုမရှိမဖြစ်အောင်အတူကြတဲ့အရာပေါ့နော်ဒါကြောင့်မလို့ဒါရီရဲ့ဒီဒါဆောင်းမှုဆောင်းပဲအရာဖြစ်တဲ့အတွက်အဲဒါရီရဲ့ဆောက်ခါရရလို့ဒီပြောဆောက်ခိုက်တဲ့ရပါဗျာနော်အဲ့ဒီလိုဗျာအဲ့တော့အဲ့ဒီရကိုကျူတူဗျာဟောတာအဲ့ဒီဗျာကျူတူဗျာအဲ့ဒါကိုဟောတာဆိုတဲ့ခါကျတော့ကျူတူဗျာကိုအဲ့ဒါဟောတယ်လို့ဆိုရဟာကြီးကနေ့ကလေးတရားကျော်လောက်ဗျာလာတဲ့ကျူတူလောက်ရှိပျောက်သွားပြီ200လောက်လေးရောက်တဲ့ခါကျတော့လုံးဝတခါတဲ့သဘာဝတရားတွေကိုသူတို့ဘုရားဘာသာဟောခဲ့တဲ့တရားဆိုပြီးတော့သိညော်တာဗျာတော့သိညော်တာဆိုတာသင်္ခါရဏတင်တော့တာပေါ့ဗျာအဲသင်္ခါရဏတင်ဆိုတဲ့အရာလေးကလည်းပဲအဲခင်ဗျားတို့တော့သိမရင်းနှီးတယ်လို့ဖြစ်မှာပေါ့တကယ်ကြတော့အခုခေတ်မှာပါဠိတခုရှိတယ်ဆိုပါဠိစိဝိစာသူနှစ်ပါးလေးရင်းလဲလောရဲ၃နှစ်တစ်ချိန်နည်းနဲ့လောရဲ၅နှစ်တစ်ချိန်နည်းနဲ့လောရဲနောက်ဆုံးပြီးတော့အဲ့ဒီဘက်လေအစီအွေရတော့လုပ်ကုန်လို့ရတယ်။ရုပ်ပြီးမှာတော့ကွန်ပျူတာတွေက10နှစ်လောက်ရှိမှလုပ်နေချင်းနေတာနော်။အဲ့တော့ဘာလုပ်တာလဲလို့မေးလို့ရှင်။အပီလို့လို့ညားတယ်။ပြီးလို့ကိုယ်လေးတွေကိုယ်နဲ့ကိုယ်လေးတွေညားတာတော့တဲ့ရပါတော့။အဲ့ဒီညားကံကြီးမှာတကယ်လို့တရားကိုဖေဟာလို့ကွန်ပျူတာတရားဟာဖေဟာပါလို့သတ်မှတ်လိုက်ရင်ညီတော့ဟုတ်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 အင်္ဂလာကံပြီးသွားရင်ကိုယ်နဲ့တရားအဲ့လိုသာမတည်းဟာပဲကိုယ်နဲ့ပါတီရဲ့စီကားဟာပြဟာပါလို့သတ်မှတ်လိုက်ရင်အရင်ကကိုယ်နဲ့ပါတီရဲ့စီကားဟာအဲ့လိုဟုတ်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 ဟောအဲ့ဟာကိုယ်နဲ့ပါတီရဲ့စီကားဖြစ်သွားတယ်ဟုတ်နော်ဒါတော့ကလေးပြောရင်နားလည်ပဲနားလည်ပြီးတော့ဟုတ်ပါဘူးဘာလို့လဲဆိုတော့အခွင့်အရေးစီကားကိုအခွင့်အရေးနေပြီးတော့အဲတကယ်လို့မှအဟောင်းကမသိမြဘူးလေဖြစ်အတိတ်ကနေပြီးတော့ပြင်ရတယ်လို့ရှင်ဆိုအတိတ်ကတည်ပြီးလိုက်တယ်။အဲဒီတည်ပြီးလိုက်လို့ရှိရင်အဲဒီပါတီရဲ့စီကားဟာဟောရတာဖြစ်ပါတယ်။ဒီရင်ကစီကားများစီကားမဟုတ်တာဖြစ်ပါတယ်ဟုတ်နော်။အဲတွေ့တဲ့သဘောတရားကလည်းအဲ့ဒီပဲဒီရင်ကသဘောတရားအဲ့လိုမဟုတ်ဘူး။အဲနောက်သဘောတရားကျတော့နောက်တည်ပြီးလိုက်တဲ့သဘောတရားအတိဖြစ်လာတယ်ဆိုရင်ဒီရင်ကသဘောတရားပြန်သွားပြီဆိုတော့သဘောတရားအတိဖြစ်လာတယ်ဟုတ်နော်။ကိုယ်လည်းပဲတတိယသင်္ခါရဏတင်ဒီလိုတော့တော့ဆက်ရှိနေပြီပေါ့နော်တတိယသင်္ခါရဏတင်တဲ့အခါကျတော့ဒါအရင်တော့အဒီပြုထားခဲ့တဲ့အရိယဓမ္မဆိုတဲ့ဟာရဲ့အခြေရဲ့ကို
တို့ရဲ့ဒီပရပဌာဓမ္မတွေပေါ့အပိဓမ္မတွေပေါ့ဗျာသက်သာတဲ့သာသာသနာတော်ရဲ့ဓမ္မပဲဟောအတိပြုလိုက်ကြတယ်ဗျာနော်အပိဓမ္မသာသနာတော်ရဲ့ဓမ္မပဲလို့ဆိုသာသနာတော်ဓမ္မဆိုတာတရားဟောခဲ့တာသာသနာတော်ရဲ့ဓမ္မဖြစ်တာပေါ့နော်အပိဓမ္မကိုခင်ဗျားပြင်းမဟောခဲ့ဘယ်မှာမဟုတ်ရဲ့ပဲဒီနေ့ပြီးနေရတာတော့အဲ့လိုမဟုတ်ဘူးဒီနေ့ပြီးနေရတာတော့အပိဓမ္မဆိုတာလေဒီမှာခေါ်လာတယ်။အပြည့်မှာတက်ခေါ်လာတယ်ဗျာ။ခဲပြီးတော့လေ။အာဘာဖြစ်လို့လဲ။သူပြည်ပါမဟုတ်ရင်လူနဲ့မတန်လို့နေမှာပေါ့။လူနဲ့မတန်လို့ဆိုလို့ရှိရင်ဘယ်ကြောင့်လူတွေသုံးနေရသလဲ။မဟုတ်တော့။ဒါကလူနဲ့တော်တဲ့အာကိုဟုတ်ခဲ့ပြီးပြီပဲ။အရိယဓမ္မလူနဲ့တော်တဲ့ဓမ္မပဲလေတော့။မှန်ပါဗျာ။လူနဲ့တော်တဲ့ဓမ္မဖြစ်တယ်ပဲလူတွေခေါ်လာဆိုတော့လူတွေသုံးကြမှာတော့အရိယဓမ္မသုံးကြမှာ။ဟုတ်လား။မှန်ပါဗျာ။ကောလူနဲ့မတော်တဲ့အနတ်တင်နေတာတော်တယ်အပြည့်မှာတော်ပြီးတော့ပြီးပါဟုတ်ကဲ့လေသူပြောတယ်ကွာအဲ့တော့ဒီနေ့တော့လူရလည်းအဲ့ဒီအပြည့်မှာကိုသုံးနေကြတော့တယ်ဗျာနော်အာယူတတ်နေတဲ့နတ်တွေဖြစ်နေရတယ်ပြနေရတယ်ဆိုပါမယ်ဆိုတော့တကယ်ကိုဝိပဿနာလုပ်တယ်ဆိုတော့တရားကိုသွားပြအားထုတ်နေကြတယ်ဆိုတာအပြည့်မှာတွေအားထုတ်တာဗျာပရမတ်သာမိအောင်တရားထုတ်တဲ့သူတဲရောရောက်တာတရားရိပ်တာဖြစ်ဖြစ်ဘာမှသာမိအောင်ကြီးနိုင်တဲ့အဖြစ်မရောက်ဘူးလေတရားမဟုတ်ဘူးကွာ။အပြင်းအထန်မှာနေနေရမယ်ကွာတရားမဟုတ်တဲ့ဟာပဲလို့အဲ့လိုကိုယ်ကိုသတ်မှတ်တယ်ဗျာ။ဟုတ်နော်။အဲ့တော့အပြင်းမှကိုတရားလို့မှတ်ဖို့အကြောင်းကိုပြောလိုက်အောင်လို့ပြောလိုက်တာပါဗျာနော်။တော်ပါဗျာ။အဲ့တော့လည်းပဲအဲ့ဒီအပြင်းမှကိုတကယ်ကိုရုတ်တက်ဖြစ်ဖြစ်နတ်တက်ဖြစ်ဖြစ်ကိုရှုတဲ့အရာကိုတကယ်ကိုသိသွားပြီးသူ့ကိုယ်ရဲ့မှာရုတ်တက်တည်နေတဲ့အဖြစ်ရှိရဗျာ။ကြည့်ပဲကျွတ်ရလေရုပ်ကြလည်းမကြည့်ဘူးတန်ကြလည်းမကြည့်ဘူးဘာဒီနည်းစေရစေရလို့ပြတာချောက်ချေချောက်လို့ပြတာပဲကိုလည်းဟောနေလေဒီကရောရှိနေတဲ့တည်းပြတာပဲဟုတ်လားမှန်ပါဗျာဒီလိုဘိုက်ကဖောင်းရင်ဘိုက်ချက်ဖောင်းပါလေဘိုက်ကပိတ်လိုက်ဘိုက်ကပိတ်သွားတယ်ဟောဘိုက်ပြတာလေနော်မှန်ပါငါထောင်းနေတာပဲလက်တည်တာပဲဟုတ်တော့ပါတော့အဲ့လိုဆိုဒါရီကဘယ်မှာကိုပြောင်းသေးဘူးဒီပြရတော့ဟောအဲ့လိုမျိုးလို့သူကပြောနေကြနော်မှန်ပါဗျာလောကလောကများတဲ့ခါကျတော့အဲတက်ရှူနေလေဆိုလေးရှူနေရင်ကလည်းဒီလေးကိုတခါလဲသူကတူဟောဘယ်မှာလုံမြင်သွားတဲ့အဖြစ်ကိုကြားရရောက်သွားတာလို့ပြောနော်အဲအဲ့ဒီခါကျမှသူဖြစ်မိသွားကိုရောက်ပြီးတရားကိုရောက်ပြီးဆိုတော့အဲ့တတ်မှတ်တော့တာပဲနော်တရားကိုရောက်ပြီးလို့ဆိုတော့ဒီပြီးတော့မှလည်းရောက်ရောပြီးတော့မှကအဖြစ်ပြက်နေတယ်မကင်းတဲ့အရာဆိုတော့ဖြစ်ပြက်နေရဖြစ်ပြက်နေမြင်ရောလာနော်အဲ့ဒီဖြစ်ပျက်တွေမြေဥဒမကပဲနဲ့အဲ့ဒီဖြစ်ပျက်တွေကိုရောလာမုန်းတာလေဆိုတာအဲ့ဒီဖြစ်ပျက်တွေရောလာမုန်းတာလားဒီကိုရှင်းပွားဆက်လက်ပြီးတခါရှင်းပွားတာလုပ်လိုက်တယ်ခင်ဗျအဲ့ဒီအဖြစ်ပျက်တွေဆုံးကူသွားတာခင်ဗျဟုတ်တော့အဲ့ဒီအဖြစ်ပျက်တွေဆုံးသွားပြီဆိုအဲ့ဒီလုံထုံးသွားတာပေါ့နော်အဲအဲ့ဒီလိုမျိုးလို့ဆုံးသွားပြီဆိုရင်အဲ့ဒါဟာတော့ဖြစ်နေပါတိတိရောက်သွားတာဒီလိုအဲ့လိုမျိုးလို့ဒီတရားထုတ်တဲ့နေရာတိုင်းမှာအဲ့ပြောရတာအဲ့ဒီအဖြစ်အပျက်မြင်တဲ့အဆင့်ထိရောက်လာတော့တော်အားထုတ်ပါလေကတော့အတော်အားထုတ်ရတာဖြစ်တဲ့အတွက်အားထုတ်ရတာဒီနေရာတော့စိတ်မပါကြဘူးဟုတ်ကဲ့နော်အဲတရားထုတ်တာဒီလုံးကြရတာမရှိရတယ်ဘာလို့မဟုတ်ပါဘူးနဲ့သူပြောတာပေါ့နော်အဲ့ဘာဖြစ်လို့လဲတော့အပြီးတစ်ပါးကိုရောက်တဲ့အဆင့်အထိသူ့အတိအပြောင်းမသွားလို့ပေါ့နော်ဒီမှာဒီရောက်သွားပြီဆိုရင်တော့အာဒီကလည်းခါရဲဝါရောတက်ကလေးပဲတော့ပြောလို့ပေါ့တော့ဘောပထူတက်ကလေးပဲအဲ့ဒါလေးကိုရောက်သွားပြီဆိုရင်တော့အဲ့ဒါကဖြစ်ပြက်ကိုပြတော့ဘောဖြစ်ပြက်နေတာဆိုတော့သူ့မြင်လိုက်တဲ့ဆိုရင်သူ့ရဲ့ဖြစ်ပြက်မြင်တော့ပါမယ်ပေါ့လားအဲ့ဒီဖြစ်ပြက်မြင်ပြီဆိုရင်တော့ဟာဒါကြီးကိုမြင်နေရတာဘာလို့ပါလဲဘာကျူးရှိပါတော့ဘာလဲဟုတ်တာလဲပေါ့ကိုတဲ့ဆိုပြီးကြလားตัวไอ้อะไรอยู่นี่เลยอ่ะโยมก็ไอ้เบิกาญาณก็ได้ขึ้นมาแล้วเปล่าเนาะญาณสระนี่ก็แล้วเบิกาญาณไอ้หลุမျိုးหลุขึ้นมาในขณะโยมก็ล่ะในขณะก็แช่ชุแช่ชุโยมก็ได้อยู่แช่ชุแช่ชุอ่ะเปล่าในขณะก็ทุบออกไปตัวมุฑะเปล่าเนี่ยทุบออกไปเปล่าตัวแล้วเลยโหว่าโกบลอกขึ้นตัวนี้ดิขึ้นตัวนี้ได้อยู่โหราหมดแล้วไอ้นี่อยู่ในโกเนี่ยอบายอ่ะทุบออกแล้วล่ะအဲ့လိုပဲအစားအစာလေးဒီမီလောက်ပဲအသုံးဆောင်လေးဒီမီလောက်ပဲဟုတ်တော့အစားတော့လည်းကိုဘလောက်မဲ့မဲ့မဲမဲနဲ့ဟမ်ဒီအတွက်ဝိစားရတယ်များလိုက်တာ
ရတာကြတော့လည်းဘာမှမဟုတ်ဘူးနဲ့မြင်သွားပြီလို့ဆိုရင်သူ့မတုံ့ပြန်တော့ကြီးငွေသွားတယ်။ဟောကြီးငွေသွားရင်နောက်ဆုံးကြတော့မတုံ့တော့တဲ့အဖြစ်ကိုရောက်သွားမှာပေါ့လား။အဲအဲ့ဒါပါပါပြည့်ရင်ပြောအလိုလောဘညာဆိုပြီးလဲဒါတွေရောက်သွားတော့အများတော့အလိုလောဘဆိုတာကအလျော်မြင်ပေါ့အဲ့ဒါရဲ့သဘောတရားတွေသုံးတဲ့ဟာကြီးရဲ့အလျော်ကိုတော့မြင်သွားပြီ။အဲ့ဒါနိုင်ပါမယ်လို့သူပြောတာကတော့တကယ်တော့အာသာသာကြီးရောက်တာဟုတ်တော့တမန်ပါဗျာအဲအဲ့ဒါကိုသူကတရားလို့လုပ်တဲ့အခါကျတော့အဲ့တရားလို့လုပ်တာလည်းပဲဣကလိတရားလောက်ရင်ကောက်ဘူးဗျာဣကလိ1000လောက်လည်းကောက်ဘူးဗျာဣကလိ1000လည်းကောက်ဘူးဗျာဣကလိကောင်းတာလည်းပဲ1300 400လောက်ဖြစ်နေပြီဗျာတမန်ဒီတော့ဟောတော့ဗျာနော်အဲ့တော့ကြားတဲ့အချိန်အထိတရားသားတယ်လို့ဆိုတော့ဘယ်သူမှမငင်းဆန်နိုင်ဘူးဘယ်သူမှမတော်နိုင်ဒီမှာမွေးမှန်နေကြပါဘုရားမပြခဲ့ကြဘူးเนาะတမန်ပါဗျာအဲ့တော့ဒီပြီးတော့မှတော့ဖြင့်ဟုတ်ကောဟုတ်ကဲ့တမန်အဲ့လိုလုပ်ရတော့ဗျာเนาะအဲ့တော့ကျွတ်တော်ဘုရားဗာသာကဲတရားမပြောက်ဘူးလားဆိုတော့ပြောက်တယ်ဗျာတရားပြောက်ပါလားဗျာတရားပြောက်တဲ့အတွက်ကျွတ်တော်ဘုရားဗာသာဘာနဲ့တွေ့တွေ့ရှုံးတယ်ဗျာဘာနဲ့တွေ့တွေ့ရှုံးတယ်ဆိုတော့ဘာနဲ့တွေ့လို့ရှုံးတယ်ဘုရားကိုပြောရင်လို့လဲဘုရားနေ့တွေတွေ့လဲရှုံးတာပဲဗျာเนาะပြောပြီးတွေ့ပြီးလောဟောရပါတာပဲဗျာဒါပြီးမှဟိုဆောင်နေတယ်ဟောရပါတာပဲခေါ်လားတကယ်ပြန်ကိုယ်နေတာတွေလို့ကပြောပြီးဒီကူတော့ပြီးတော့ဟောရပါတာတွေ့ရခေါ်လားအဲတော့တကအဲဘုရားဘာသာကိုဒီကွာပုဂ္ဂိုလ်ရတော်တော်ကြီးကိုဒါလည်းဖြစ်တယ်ပေါ့ဒါလေးစားမြတ်လို့ကြားတာပေါ့နော်အဲ့တော့ခရိယာနေရာနေပြီးတော့အင်္ဂလိပ်တွေဆိုတက်စ်တွေနေရလာတာပေါ့နော်တက်စ်ကြားကြားဘူးလို့ခေါ်လားအဲတက်စ်ကတော့ကွာပြီးတော့တက်စ်ရှိရတယ်နော်အဲဘာလို့လဲတော့ဝါမိုင်းဝါစီလို့တော့ဝါအဲတက်စ်ရတဲ့ဟုတ်လားမဟုတ်လားမသိဘူးပြန်တော့ဟိုကအဲတက်စ်ရတယ်လို့ပြောရပါတယ်ပါလေအခုဟိုပါပါပါကြီးကတာကြဘူးကဘူးကနေကဘူးမြောင်းရတဲ့အောက်တန်းလေးသွားလိုက်လို့ရှိရင်နောက်ကတာရွာတွေပါတွေ့အော်ရရောက်ရင်းနဲ့ကြောက်တဲ့ရွာလေးတွေအားပါတော့အဲအဲ့ဒီရွာလေးဟာအဲတချို့မျိုးတွေကနေပြီးတော့ဖြစ်နေတာလေပေါ့ပြည်တတ်ကလည်းမတတ်တော့အောင်တော့ဒီကနော်ဆုံးယူမတူရတာထားပါတော့တယ်အဲသူကနေလည်းရှိပါတယ်နော်ဆိုလိုတော့ရှိတာကဥရင်းကအဲမော်ရီရှိဝါလည်းပေါ့ဝေါ်ကြည့်ရပါတော့ဟုတ်ရရသွားတဲ့ dash တွေနဲ့တိုက်ရအောင်ပြတော့ဒါ dash တွေနဲ့တိုက်ရတဲ့သူနိုင်တော့သူဝန်နေပြီဖမ်းလာမှာပေါ့နော်ဖမ်းလာပြီးတော့ခင်ဗျာပြီးတော့အဲ့ဒီဖမ်းနေရဆိုပြီးတော့ဖမ်းပြီးတော့သူတို့အဲ့ဒီထားလိုက်တာပေါ့ဗျာနော်ထားလိုက်ရနေပြီးတော့သူက dash တွေလည်း create နေပြီဗျာတော့အဲ့လိုဖြစ်တာဗျာနော်အဲ့တော့သူတို့လည်းခု dash တွေလည်းမတတ်တော့ပါဘူးဗျာသူတို့လည်းနော်အဲအဲ့လိုပေါ့နော်ဒီပြီးဟိုပါလည်း dash တွေအရင်တော့ပူတာဗျာဒီလိုကြုံဟဲ့နောက်မှာအင်္ဂလိပ်ကတိုက်ယူလို့အင်္ဂလိပ်ကနေပြီးတော့တက်စ်တွေလက်ထက်နဲ့အင်္ဂလိပ်လက်ထက်ရောက်တာဗျာနော်အဲတက်စ်တွေတိုက်နေတော့တက်စ်တွေကနေပြီးတော့အဲလိုဘုရားဘာသာကိုခါတဲ့ကိုပြည့်စုံအောင်ဖြည့်ဆည်းပေးတာဗျာအတိတ်ပဲမရှိတဲ့ဟာဆိုတဲ့ကတော့ပြည့်စုံအောင်ဖြည့်ဆည်းလို့ကတကယ်တော့မှန်းတယ်ဆိုဖြည့်ဆည်းလို့ရပါမလားမရပါဘူးသူကတော့တင်းတင်းနဲ့တော့သုံးကြည့်တယ်လို့ဆိုတဲ့ဟာကိုဘုရားဘာသာနဲ့ခံယူထားတယ်အဲ့ဒီကနေပြီးတော့အဲ့ဒါကိုဖြစ်နေကွာဆိုပြီးဖြစ်ရပါမလားဗျာမရဘူးဗျာတော့အဲ့လိုပဲအဲ့ဒါမရတာကိုအဲအခုတော့ဘုရားဝါသာတွေကိုတက်စတန်နဲ့ဖြစ်နေတယ်ဘယ်တော့ဒီဖြစ်တယ်လဲဆိုရင်အလေးနဲ့ဒီကစားလို့ပြောအောင်ခင်ဗျားတို့ကဘုရားရှောင်းကျိုးလေးနေငယ်စားဟောက်ပြတာတခုရအပန်းသွဲတော်ဆိုတော့ဒီကောင်ကသွဲတော်ရှိတယ်ဆိုလို့ရတယ်သွဲတော်ဆိုတာတကယ်ကျတော့ခင်ဗျားသွဲတော်ဘယ်သူ့ကိုပြောတာတော့အဲ့ဒီကအာ56ခုနဲ့ရှိရကြားနေပေါ့လားအဲ့တော့ဘုရားဆွေတော်သူတို့အရာဟိုကြီးလိုပဲဘုရားဆွေတော်ဆိုရာဟိုဝတ်တူပါလို့ရဆွေရှိလို့ပဲကဘုရားဆွေရှိလို့ရှိရှိတော့ဆွေတော်ကဘုရားတို့လည်းဆွေရှိရမယ်တော့ကျုပ်တို့လူတွေမှာဆွေဆွေရှိတယ်ပေါ့သွားဆွေဆိုတော့လေတော့အန်နေရဲ့အဆုံးရှိသွားတယ်ရဲ့အစဟုတ်လားရှိသွားတဲ့အံကြားထဲမှာဆွေထားတာပါပါအဲညာဘက်ကလည်းရှိတယ်ဘယ်ဘက်ကလည်းရှိတယ်
那看啊，天马来起来，奥马来起来，哎，西端呢，阿妈耶，家里也抓我，不是来别抓住，抓住嘞，哎，阿妈呢，西端也家里也抓我，对，抓水抓嘞，抓水一块了嘛，是吧？哎，桂林马来是个西海的，好了吧？桂林马来是个西海不会。哎，这家的家搞不了，你嘞这个西安的，我地方嘞这个西安的，李江会西安，啊，李江会西安，哎，李江会西安，抓住呀你，哎，俺李西安的从那干嘛？伢不干西安从那买水，西安从那拿水抓垃圾，俺不干嘞，西安从那买从那买水抓垃圾，俺这干还有垃圾，俺干嘞呗，俺有西安的从那买水抓垃圾。啊，所以我最下面当我第五的主人家，喏，抓水抓水，上家园了，这个去，这个讲话都讲的。好的好的，对吧？天家来北边干的巧，伢们干的没巧，对吧？哎，好的，哎，对吧？我说，这个老偏爷，哪里传的？是外里的啊？是吗？那为了哎，对，因为啊，后六百要的，给他安排些哪里？是吗？哎，还有说安哪里不带个？第七个我来不要钱，家里水多不呢？多水不？那边那边也水多是吧？那边那边那边也水了，我都说本地不给他弄啥东西了。之前的高也水容易就水稀有那边喏，对吗？稀稀医院，跟那些老路也往那边喏。哎呀，我俺老都没用出去那边喏。但现在的改变那边也水了。修啦，对，体现的，是吧？好的，我就是呢，第五代一定要穿迷你类的，是吧？迷你类是，买来那材料我也穿了，一个家里的，买来哩，那个材料我也穿嘞，哎，不要穿了，那个一定要穿来，是吧？哎，那我另外那边穿来干嘛？那材料就属于变大了，是吧？变大了个啥？材料比我们细嘞。比如嘛，现在在城市里边啦，哎，城市里拉比欧洲一个月比如那样，欧洲那个叫欢乐流水哦，你觉得我比如在湖南那边，过一下啦，过呀，那交通固然挺好的呗，但是那个这边的我们，是吗？真的有些抓物，别抓物，把路过过啦，你说，哎呀，过了你六，哎，过了你六回吧。看了当楼面这边，哎，这个有超大的呀。我这里面加过观察员咯。哎，这个有目标超大的，看了旅游目标来。哈哈，对了，旅游了呀，喏。对呀。后面比我拽的话，就更拽了，后边了。好。哎，老家嘛，他比如那个老家，哎，咱家来加油就完了。但是对欧洲物业，他讲话，英格兰那个战术不讲那个，他讲战术都是改造的，他讲哦。哎呦，帝国啊，战前的古罗尼不好找的，英格兰的古罗尼去到了嘛？喏，哦，英格兰古罗尼去的，看老几家嘛，你妈的，除了这个边路家了，边路的，这个话几乎都不行的。真的呀？几乎都不行哦。看来二十一五都看到了，我喏，边路没办法呗。所以说住出来的嘛，是吧？所以说住出来 ，area 所以说的住好楼的，就是我爸比较有钱，是吧 ？area 所以说的住好楼比的，他家了 ，A 所以说那我多比人家差来的，是吧？买了在古来的房子，所以说在古来住的，买了 area 所以说的住了住的，这个 area 所以说偏所以说的住了好好的啊，哎，这路过来的话要得，房产嘛的所以说起来好的。对吧那这个戏的那个偏离偏偏戏的哦这个人的戏的哎这个人的啊这个人的偏离的这个人的后面后面就是偏离的这一样还有个朋友一样的啊哎还有偏离的啊对吧哎有股这个变化哦完了这个这个不留意的这个一戏的啥嘞不留意的不用你们俩的戏吧好不好还有个留意的花艺的贵鸟活得好不要让其他人员了。江南路他照顾多干你的鼠雕也不得干我他们一直都不要了。还有一个路啊的话花了没有一些的。他那么地位的表达了他
ော့သူသာတော့ပြင်အဲကျုပ်တို့ဘုရားဘာသာဟာအရှုံးကြီးဖြစ်တဲ့ကြောင်းပေါ်ပြတဲ့အချက်တစ်ချက်ကိုကိုပြောနေတာတော့ဟုတ်ပါဗျာဘယ်လိုနေရှုံးတော့ဆိုတော့ကိုယူနေတဲ့အဲကျုပ်တို့ဘုရားဘာသာနဲ့တိုက်တကယ်ကကိုယူနေတဲ့ဟာအားကောင်းနေတယ်ဆိုလို့ရှိရင်သူတို့ရဲ့အဲဘုရားဘုရားဘာသာကတကယ်အားကောင်းတယ်ကိုယူနေရှောင်းလို့ရပါဘူးတရားဘုရင်ကကဘယ်လိုရှိပါမလဲ။နော်။အခုတော့ဒီလိုကြီးရကိုဗစ်ဖြစ်ပါတယ်ဆိုတာကိုဗစ်ကအကောင်းလို့ဘုရားဘာသာကြီးပြားသွားတော့နော်။ဒါတချက်ဒါလည်းကလည်းဒီလိုပေါ့နော်။အခုဒီဟိုမှာခုနကဘုရားဘာသာနဲ့ခရိယာဘာသာတိုက်ပွဲဖြစ်နေတာ။ဩခရိယာဘာသာဖြစ်နေတာရှိရတယ်ရော။အဲ့လိုတိုက်ကြလေခရိယာကိုကိုယ်ရအောင်အခုကြပါမကိုယ်ရအောင်နော်။အဲခရိယာဘာသာကိုရခိုင်နှုန်းဒီလောက်ကအဲရှိခဲလောက်ကဘုရားတော်ကိုကြားတယ်ဗျာနော်တရားရှိတို့ဒီရုပ်ဘောတော့အာဒိဋ္ဌာတို့ဟုတ်ပါဆွေတယ်လို့အိုက်တယ်ခင်ဗျာအလုံးလုံးချီရတော့အလုံးကြီးရတယ်ခရိယာနော်အဲ့ဒီလိုနေတယ်ခုကြတော့သူတို့လည်းကြားတော့ဘူးအဲ့ဒီနားရခဲ့တယ်ချောဆရာခဲ့တယ်နောက်ပဲကျန်တော့တယ်ဒီလိုကြားတယ်နော်အာရုံနဲ့ဒီလိုဘုရားဘာသာတော့ခရိယာဘာသာကိုရှုံးခဲ့ရတယ်ဒီရောနော်ဒီမှာခရိယာဘာသာရှုံးတဲ့အခါကျတော့ဒီအမေရိကန်ကသူတယောက်ကပြီးတော့အခရိယာဘာသာကဘုရားဘာသာကိုသိကုန်တယ်သိရတယ်ခင်ဗျာသူရှင်းရကုန်ပြီလားပြီးတော့အဲဒီလူတယောက်ကနေပြီးတော့ဒီကိုလာတယ်ဒီကိုလာပြီးတော့ဒါသာကြည့်ရပါတော့ဘုရားဘာသာကိုပြန်ပြီးယူရအောင်အဲ့ဒါအင်္ဂလိပ်လို့ဆိုတာဖြစ်သွားရောမလားမပြောတာပြန်တော့ဒီမှာအဲသူကနေပြီးတော့အလံလေးတော့ဘုရားဝါဒအလံဆိုတော့ဒီလိုပါလေဗျာအဲဒီလာရောဒီကဌာနမှာဒီရောဒါတာသာလို့ဣဒါနဲ့ကြားရရောက်ရှိတော့ဘုရားရောင်းနေကြားရောင်းနေဝါရောင်းနေပေါ့ဗျာဒီရောင်း6မျိုးနဲ့လို့ဒီကိုအလံလည်းပဲရောင်း6မျိုးနဲ့အဲ့ဒီအမေရိကန်ဘုဘူးကနေပြီးတော့ဗါတဲ့ဩဒလာဘူးဒီဖီလာရတော့အဲ့ဒီကြားနေပြီလို့ခဲ့တယ်လားဒီလံကိုကျုပ်တို့ဘာမှမပြောပါတော့လေတို့ဟုတ်တော့အဲဒီကဒီဆိုင်ကဘုရားဝါဒလေတို့ဒီနေ့ဒီကဘာလုံးကဘုရားဝါဒလေဒီလံကိုသုံးကြအောင်ဗျာတော့အဲ့ဒါသူကနေပြီးတော့ကယ်ပြီးလို့ဒါပြည်ပြတာလို့ပြောရတော့ဘာတော့ဒီဘုရားဝါဒတင်ခရတဲ့တရားကိုလူရှောင်းတယ်ဆိုတော့ဘုရားဝါဒရှောင်းတယ်ဘုရားဝါဒနဲ့ဘုရားလေတိုက်ပြီးချိန်တော့ရှောင်းတယ်လို့ချက်တယ်ဘာတော့အာဘုရားဝါဒရှုတာပါတခါလဲကိုတောက်တော့လဲရှုတာဗျာအဲဘုန်းကြီးတသောလောက်ရှိတယ်ဒိဋ္ဌိယပါတဲ့ကိုတခုရှိတယ်ဗျာအဲ့တဲ့ကိုနာမည်လည်းပေးယူဆိုင်ပြောတာဒီကံတာပါဟာအဲအဲ့ဒီတဲ့ကိုရှိကိုအဲ့ဒီဟောဒါလည်းဒါလည်းဒါလည်းအဲ့ဒီတဲ့ကိုရှိကိုခါရဲလာတဲ့ကသတ်နေတာခါကြီးအကုန်ကိုပျက်စီးမျိုးကိုကြာခဲ့ပြီးတော့ကိုဘုရားဝါဒတောက်တော့လဲရှုတာအော်အိဒီယာကိုကြည့်လေဟိုရှိကြလားပေါ့တော့နောက်တစ်ခါအဲမုစလင်တဲ့ဗုဒ္ဓဘာသာရှင်ဗုဒ္ဓဘာသာရှင်တယ်အဲ့ဒါတွေမကပါဘူးညာခုနမလေးရှားတို့ဟိုနာအင်ဒိုနီးရှားတို့ကဗုဒ္ဓဘာသာနိုင်ငံကြီးဗျာအဲ့ဒီဗုဒ္ဓဘာသာနိုင်ငံနေရာနေပြီးတော့မုစလင်တရားကုန်တဲ့ဖြစ်တဲ့အဲ့ဒီကိုရောက်လာရင်လာရင်လည်းအဲ့ဒီကုန်တဲ့မုစလင်တရားနေပြီးတော့မိဘတရားယူလိုက်အဲ့တော့ဘယ်မှာတရားယူရတာမကဘယ်နဲ့ယူရင်တော့ယူဖို့ရတော့အတုံးလေးသားရောအနည်းဆုံးယူလို့ရတာဆိုတဲ့ကြာဘုရားဝါဒမိမကလည်းပဲအဲရှင်းကြတဲ့သူဖြစ်တော့ဟိုလူတွေကကုန်တယ်ဒီကိုကုန်တယ်ဆိုတော့ဝက်ဆက်ရှိမှာပေါ့တော့ဝက်ဆက်ရှိတဲ့သူကနေပြီးဝက်ဆက်မရှိတဲ့သူဆိုတော့ယူလို့ရတယ်ကြာတော့ယူလို့ရတော့တကယ်တော့အဲဘုသူဖြစ်တဲ့ပုဂ္ဂိုလ်ကိုသူတို့တပည့်တော့မပေးသားချင်ဘူးပေါ့မပေးသားချင်ဘူးပဲသူတို့တပည့်ရဲ့ကျဲအောင်လုပ်ထားတယ်သူကပဲဆက်နေလေရှိတယ်လို့ဆိုတော့ပြီးသားတာပဲဗျာတော့ပြီးသားတော့ကြားတော့တခါလေဘယ်လိုဖြစ်သွားလို့ဆိုတော့အခုဒီမလေးရှားနိုင်ငံကဥသိနိုင်ငံဖြစ်သွားတာပေါ့လားဟုတ်ပါတော့ဒီဥသိနိုင်ငံလည်းဥသိနိုင်ငံဖြစ်သွားတာပဲဗျာဘယ်သူမှအာမူစလင်ဝါဒကိုတိုက်ပြတ်တဲ့ကာလဘုရားဘာသာကိုလက်ထက်ချသွားတာပို့ခုရှုပ်သွားတာလို့ပြောတာပေါ့တော့ဒါမူစလင်တဲ့ဘုရားဘာသာနဲ့တိုက်တဲ့ကာမှာမူဆွေးရနိုင်တယ်ဘုရားနဲ့အော်ဘုရားဘာသာနဲ့ဒ
ီအိတူတဲ့တိုက်တဲ့ဟာကိုပြောတော့မယ်နော်မှန်ပါဗျာဘုရားဘာသာနဲ့ကိုရှင်နေနေတိုက်တာလည်းပြောခဲ့တယ်ဘုရားဘာသာနဲ့ခရီးရနေတိုက်တာလည်းပြောခဲ့တယ်ဘုရားဘာသာနဲ့အခုဒီနေတိုက်တာလည်းပြောခဲ့တယ်ဘုရားဘာသာနဲ့အိတူဘာသာတိုက်တာပြောခဲ့တာနော်မှန်ပါအဲ့ဒီကအဲ့ဒီကနာလာတာတဲ့လို့ပါဘုရားတောင်းချီရှိရတာလည်းကတဲ့လို့ပါအဲ့လိုလည်းဘုရားရလည်းပဲအဲ့ဒါဒီမှာကြောက်တိုက်တွေကတောင်းချီရှိရဘုရားရှိရကြောက်တိုက်တွေကတတိုင်းမသာဘူးတတိုင်းမသာဘူးဉာဏ်ရှိရတဲ့သူတွေကအဲ့ဒီမိနေကြီးကိုဘယ်လိုခေါ်လို့ဆိုတော့ဒါပြီးဟာမိတယ်လို့ခေါ်တော့ပြီးဟာစရာဝိဟာလို့ခေါ်တယ်ဘာဖြစ်ချက်ကဝါဒံဖြစ်တယ်ပဲပြာတဲ့ဝိရတဲ့အဒီဘွဲတော့တော့ပြာပြီးနေတာဝိရပြီးနေဆိုတော့ဝိရတာကြောက်တော့ဒီများတဲ့ပြီးနေပေါ့ဗျာဟုတ်ပါဗျာဒါကြောင့်လို့ပြာပြီးနေလို့ခေါ်တာဝိရတာပြီးနေပေါ့တော့အဲ့ဒီပြာပြီးနေကြီးပါရှိနေတဲ့ကြောက်တွေကခုရှိတယ်တောက်ချီတောက်ချီလို့ရှိတယ်ကြောက်တဲ့ကြီးကအများရှိတာလေဟုတ်ပါအဲ့ဒီလိုတစ်ပိုင်းကိုဖတ်ကြည့်တဲ့အခါကျတော့ပေါ့ဗျာတော့အဲ့ဒါတွေသူကနေပြီးတော့တစ်ခါတက်ပြီးအိမ်လုံးတွေအုပ်ချုပ်လာတဲ့အခါကျတော့သူတို့တိုက်ကြပြန်ပြီဗျာအဲ့ဒီကမှာအိန္ဒုကိုရင်တပါးရံကရဆလာပြန်တော့အဲ့ဒီကိုရင်ကလည်းအလိုထက်တဲ့တူပဲဗျာသူတို့အိန္ဒုကိုအဲဟိုတန်းတူဝတ်နေပြီးတော့သူခါပြင်းနေတဲ့ဒီကြပြရပြီးတော့သူ့ကိုအဲနာလနာသွားပြီးတော့တိုက်သွားဆိုတဲ့ခဲကကိုရင်ဝုတ်ပြလိုက်ကိုရင်ဝုတ်ပြီးတော့နာလနာတက်လို့သူတက်အဲ့ဒီကိုရင်ကနာလနာရောက်ခါသာလေးရှိတယ်သူ့ရဲ့ဒီအကြောက်တာအချင်းချင်းဒါဆွေးနွေးကြတဲ့အခါသူကနိုင်ကတိကလေးနဲ့ဆွေးနွေးကြတဲ့အခါသူကနိုင်နောက်ဆုံးကျဘာဝကကျုပ်ကိုရတော့ဘာဝကကျုပ်ကိုတက်ပြီးဆွေးနွေးလိုက်တယ်ကျဘာဝကကျုပ်လည်းရှုပ်သွားဟောရှုပ်တဲ့အခါကျသူကနိုင်သွားတာပြန်တော့နိုင်သွားတော့သူကဒီတရားတောင်းပိုင်းကိုသွားပြီးတာလားအဲသူတို့တက်ပြီးဆိုရင်ထူတော့တယ်ဒီတူတက်ပြီးပေါ့ဗျာအဲ့ဒီခုနသာလနာမှလည်းပြန်လာနေတယ်ပါလေဒီအိပ်ပါတဲ့ကြာကျလို့ဒီကယ်ရီလည်းတင်ပါပေါ့တော့ဒီကယ်ရီလည်းမကောင်းတဲ့ဒီကယ်ရီလည်းတင်ပါပေါ့အဲ့တော့သင်သူကိုသွားထူအောင်လုပ်ကြတယ်အဲ့ဒီလည်းငယ်ငယ်လေးရှိတယ်ကြာဟုတ်တယ်လေးနဲ့တည်းကလို့တော့ကြားရပါတယ်ဒီတက်လေးငယ်ငယ်လေးရှိသေးတယ်သူကပညာတတ်တဲ့သူဆိုတဲ့ပုံတော့တခါလေသူရဲ့ဒီအင်္ဂလန်သားတွေတရားဝင်ကြီးတွေရှိတာပဲဘုရားဘာသာတရားဝင်ကြီးဘုရားဘာသာတရားတခါလေသတိတိပတ်တိနဲ့ဒီဟာလေးပဲသူတို့ရဲ့အိမ်တွေကိုယူရတယ်ပေါ့ဗျာတော့အဲ့တော့ယူတော့အိမ်တွေကအတော့ကိုပြေဆုံးသွားတာပေါ့တော့သူတို့တက်သူရဖြစ်ထွက်သွားဖြစ်ထွက်သွားတဲ့အခါကျတော့သူတို့တောင်ပိုင်းကတက်သူကြီးအောင်ပြင်သွားပြီးတော့အိမ်ကတောင်ပိုင်းကမြောက်ပိုင်းကပိုင်တွေလည်းထောင်တောက်ချီပြီးတော့ရှိရတော့တခါလည်းမြောက်ပိုင်းကိုသွားတာကတော့မြောက်ပိုင်းကိုချီချီသွားတာတော့အဲဘုရားဘာသာတွေသိခေါ်သွားတာသူနဲ့လာပြီးတော့ဆွေးနွေးချင်းနဲ့တွေ့ရှာဆွေးနွေးပါမှာကလည်းယူချင်းဆွေးနွေးပါကိုယ်အပါကနေတဲ့ကိုယ်ကူနေရတယ်ပေါ့အဲဒီနေ့လို့နိုင်နေဆိုရင်အဲဒီနေ့ခံနေကြတယ်ရှုပ်ပြီးပါမယ်ဟုတ်နော်အဲရှုပ်နေဆိုလို့ရှိရင်အဲဒီနေ့လည်းဒီပါတယ်ရှုပ်ပြီးပါအဲဒီလိုနဲ့အဲဒီဘုန်းကြီးတွေကအကုန်လုံးအဲဒီဘုရားဟိန္ဒူသံဃာရဲ့ခရယဘုန်းကြီးတွေဟောကြတော့ပြောကြတော့လည်းဖြစ်ရောက်တကယ်ကြာဒီတော့ဟောကြအိန္ဒူနဲ့ဘုရားဝါနာနေနိုင်ပါကဲဒီရှုံးတယ်နော်ဘုရားကလည်းရှုံးတာပဲဘုရားကလည်းဘာလို့ရှုံးတာလဲလို့ဆိုရင်အစောပိုင်းကပြောခဲ့တယ်တုံ့ကြရောက်လို့ဗျာတုံ့ကြဘာမှရှိရမှာမဟုတ်တာဟုတ်လားအဲ့ဒါကိုအနိတာယထားပြီလို့လည်းကိုယ်ကလည်းယုံကြည်တဲ့အဲမှာတော့အနိတာယရှိနေတယ်ဒါကဟုတ်တယ်လို့ဆိုပေမဲ့လည်းတခြားသူတွေဘာမှတုံ့ကြတာဆိုတဲ့အခါကျတော့ဟောသူကလည်းလုပ်လို့မရဘူးခလားအဲ့ဒါကြောင့်မို့လို့အိန္ဒိယမှာဘုရားကတော့တုံ့ကြတာလို့ပြောပါတော့နော်ဟုတ်ပြီဘာပြေပါခုဘယ်ရရောက်ပြီဦးနေဝဲလည်း60ခုတည်းပေါ့ဗျာတော့ဘယ်60ခုရောက်တဲ့ခါကျတော့ဘာပြေဦးလည်းပဲတခါတည်းဦးနေဝဲကနေအာနာသိမ့်လိုက်တယ်အာနာသိမ့်လိုက်တော့ဦးနေဝဲစိတ်ထကလည်းပဲအဲ300တောင်းလောက်ရှိနေရပါတယ်ဟုတ်ပြီပုံကြီးကလည်းပဲ300တောင်းလောက်ရှိတယ်လို့ဒီလိုပြရတယ်ကတော့အဲတကယ်ဆိုတော့ဦးနေဝဲကပြည်သူဝိုင်းသိမ့်တယ်ဆိုတော့လူတွေပိုင်းဆိုင်နေတဲ့ကြည့်စီမှတရားကိုအခါတရားတို့အနေနဲ့ဒုတိယဆုံးပြီးတော့ပိုင်ဆိုင်ထားတဲ့ PC တွေဖြစ်တယ်။ဒါပေမဲ့တို့ကတရားသူရသိရနိုင်တဲ့အတိုင်းဒုက္ခလိုရထားတယ်မဟုတ်ဘူး။အဲ့တော့ဒီ PC တွေကိုသိရပဲဆိုလို့စားတယ်။ဘာလို့လဲမျိုးရကုန်မျိုးပေါ့ဗျာ။ဟောရမျိုးဘုဟုမျိုးစိုက်ရွှဲအဲ့ဒီမျိုးတွေမှရှိနေတဲ့ဘဝရုံတွေတော့ဘာလို့အကုန်သိကြတာလဲတော့
ဲ့ဒါကိုတကယ်တော့ဘုရားဘာသာကအဲ့လိုမျိုးလိုသိတာကိုတန်းခွဲရပါဘာလို့လို့လို့ဆိုရင်ဒါသူတို့ရဲ့ကံတရားကြောင့်ဒီဆောင်ကံတရားရဲ့ကောင်းမှုချက်ပေါ်မှာပြီးပြီးသူတို့ဖြစ်သွားနေတဲ့ညာဖြစ်တယ်လို့ဘုရားဘာသာခိုင်းတာပေါ့လားအဲခုနကဘုရားကတော့အဲသူတို့ဘုရားဆိုရှယ်လေးကတော့ပေါ့ဗျာဆိုရှယ်လေးကတော့အခုသူတို့ကံတရားကြောင့်ဖြစ်တာပေါ့သူတို့ဒုညပေါ့ဂုံသေးထုတ်ထားလို့ရတာပါပေါ့ဟောအဲ့လိုပြောတယ်ဗျာဘုရားတို့တော်ကြီးတွေတွေ့ရင်ဓာတုငယ်ကနေငွေတော့တော့စပါရှိပါလိမ့်မယ်အခုကျတော့ပဲကြပဲကြီးငွေလေးရှိလာတယ်ဆိုတော့အခုသေးချက်ထားလို့ဆိုရှယ်လေးကပြောပါလားနော်ဘာလို့ဂုံသေးထုတ်တယ်ပြောမလဲရှင်နော်အာတော်ကြီးသေးစီကိုပဲကြတရားလာရှိမယ်ဆိုတော့ဒီ20လို့ပြီဟုတ်တော့အဲ့ငါပြန်ထက်တဲ့ခါကျတော့တရားနဲ့စဉ်းစားမှာနော်ဘယ်လောက်ရှိတဲ့ခါကျတော့အာဝိဇ္ဇန်တေမယာကိုကြီးတာဟာ20ဒူးကြီးတော့ဟာများပါတယ်လို့တကယ်တော့ချင်းတော့ချင်းတာပေါ့တော့ဒါပဲလို့လည်းပဲရရပြီးရောလေဒါလို့မရလို့ရှင်သူ့ရဝိဇ္ဇန်တရားကြီးတာမရဘူးဆိုရင်သူ့ဘာမှလုပ်လို့မရဘူးအဲ့လို့ဆိုတော့20ဒူးပေးဆိုလို့20ဒူးရပါပဲဆိုတော့ကြီးရပါလားဗျာကြီးရကြသူတို့လည်းပဲအဲ့ဒီဝိဇ္ဇန်တရားကိုအာစုံစောပါဘူးနော်စုံစောပြီးတော့တိုးတက်လာအောင်လို့ညာလောက်ရတယ်လားဝညာလောက်ရရေလုံးနိုင်တယ်ဆိုတော့အဲ120ဆိုရင်20 level အတူပေးနေတာပေါ့ဗျာနော်အဲတကယ်လို့အဲရအောင်မလုံးနိုင်ဘူးညာလောက်300လောက်ဖြောက်မလုံးနိုင်ဘူးလို့ဆိုတော့ဝိဇ္ဇာတရားရှိလိုက်တာအဖြစ်တရားနေတိုးတက်တော့လာပဲနဲ့စားပြလိုက်တာနဲ့ကိုသွားတယ်ဆိုတော့ဟောဒီကြည့်ချင်တော့ပေါ့နော်ဒီတရားသွားတဲ့ခါကျတော့ဘယ်ငါမတတ်နိုင်လို့ဝိဇ္ဇာတရားလောက်တစ်ခါဆက်ကြည့်ပါဦးလို့ဆိုတော့20လို့ထည့်ပါဦးဗျာအဲ့လိုတဲ့အကျိုးတရားတက်လာဟောဒီနေ့ဒီမှာဘုရားတွေပြလာပါဘောလားအဲ့ဒါကိုရင်းကပြောတယ်သူရှင်လက်ကတော့ဒါတဲ့ကုသေးစုတာဟုတ်ပါလားဘယ်လိုမျိုးမလုပ်ရဘူးဗျာအဲ့လိုမျိုးလို့ဆက်ခါတော့ဟောဘုရားရဲ့ဘယ်လိုဘာပြောဘောတာလေးကုတ်ကြတယ်လည်းတော့ဟုတ်ပါဘူးအဲ့ဘုရားကဘယ်လိုဘာပြောဘောတဲ့ခါကျသူရှင်လက်စိတ်ကြီးရတဲ့ခါတိုင်းပြီးကိုစီးပြီးတော့သွားလိုက်တာအဲ့ဒီကိုဝဲပြကြတော့ပါဗျာတော့ဟုတ်ပါအဲ့တော့သူတို့ကတော့ဆိုရှယ်လစ်စနစ်နဲ့ဘုရားဝါဒပိုက်ပြီးဆိုရင်လည်းကူးနိုင်တယ်လေဆိုရှယ်လစ်စနစ်ဆိုရှယ်လစ်စနစ်ကလည်းဆိုင်တာဘုရားဝါဒရှုံးတယ်ဗျာတော့ဟုတ်ပါတယ်ဘုရားဝါဒဘယ်သူတွေတိုက်တိုက်ရှုံးတယ်လို့သိကြမရောဘူးလားဟုတ်ပါဗျာဘယ်သူတွေတိုက်တိုက်ရှုံးတယ်ဗျာဟုတ်တော့ဟုတ်ပါဘယ်သူတွေတိုက်တိုက်ရှုံးတယ်လို့ဆိုတာဟာသိကြတာကတော့သူတို့ကဒီချိန်ကတော့ဘုရားဝါဒရှိနေချင်ပါဗျာတော့ဘုရားဝါဒရည်ရဲ့ရှင်ရနေပြီရောအင်္ဂလိပ်တက်လာတဲ့ခါကျတရားမလေးတွေသာသာပြည့်ရဲ့ခါပါ။အိုးအချင်းတရားခရိယာတိဖြစ်ကုန်ကြ။အချင်းတရားလည်းခရိယာတိဖြစ်ကုန်ကြ။ဘဝတရားလည်းခရိယာတိဖြစ်ကုန်ကြတယ်။ပြည်ရင်တရားလည်းခရိယာတိဖြစ်ကုန်ကြတယ်။ဟုတ်လား။သူတို့ရှင်းရကြတာဘုရားတော်။ရှင်းရကြတဲ့ခါကျတော့ဘုရားဝါဒကသူတို့ပြေးပြီးတော့ဖြစ်တော့ရောက်တော့ပြေးရမှာဘူးလေသူတို့ကြီးကပြေးရတာတော့ယူပြီးတော့စားတော့ဝင်ရှင်ပြီးတော့တခါတော့ကြောက်ပတ်ကြတာကြီးနဲ့နေရမဟုတ်လားဒီလိုဒီလိုအခါကျတော့သူတို့ကပြေးရမရှိဘူးလို့ဆိုလို့ရှိရဲ့အဲဘုရားဘာသာကိုသိချင်းတတ်နိုင်တော့ဘူးတော့အဲခရိယဘာသာကတော့သူတို့ကတော့ပြေးပြီးတော့တခါလည်းပြေးလို့ထားတာတော့အဲဒါမျိုးပြေးလို့ဆော့ရတယ်အတော်ရဘူးလို့ပြေးလို့လုပ်ရတယ်ညာပြေးလို့ရောင်းရတယ်ကဲသူတို့ပြင်ပေးတာမဟုတ်လားဗျာအဲလိုဒီလိုအခါကျတော့အဲ့ဒါလို့ဆိုရင်မင်းတို့ဘယ်လိုဝါသာလာပြီးတော့ကိုယ်ကိုကြားစေပါသူတို့တိုးတက်လာဖြစ်တဲ့အတွက်တရားလည်းကိုယ်ွယ်တော့တာဗျာဒီမှာတရားလည်းကိုယ်ွယ်တော့တာဗျာတော့ရှင်းရလည်းကိုယ်ွယ်တော့တာဝါလည်းကိုယ်ွယ်တော့တာဟောတပြေးတပြေးနဲ့ခရိယာတရားပေါ်ပါပြောအများကြီးဖြစ်လာတာဒါဘုရားတော်ကရှင်းတော့ပေါ့ဗျာဒီမှာဗျာဘုရားရှင်နဲ့လက်တည်ခိုင်းခဲ့ကြဟုတ်တော့အဲဘုရားရှင်ယောက်ျားတယောက်ကအဲဘုရားတော်ကမိဘလေးတယောက်နဲ့ညာတယ်ဆိုတော့ရတယ်ဆိုလို့ရှိရင်ဘိဗတ်ဆိုတာကလည်းပဲအလုံးလုံးတရားမဟုတ်ဘူး။ယောက်ျားဝယ်ပြီးကိုကျင့်အနေထားမျိုးရှိတာဆိုတဲ့အခါကျတော့ယောက်ျားရှာကြည့်တယ်။ယောက်ျားရှာကြည့်တဲ့ခါကျယောက်ျားထားတဲ့အတိုင်းပဲသူနေရတော့မှာမဟုတ်လား။မှန်ပါဗျာ။ယောက်ျားကတော့ကောင်းပြီးဝင်ပါလိမ့်မယ်လို့ရှိတယ်ပဲ။ဘိဗတ်ဟာအဲ့တိုင်းကရှိရကောင်းပြီးဝင်ပါတယ်လို့ပြောရပါမလားဗျာ။ဟုတ်ပါဗျာ။အဲ့ဒါဆိုရင်လည်းများလည်းကွဲပါမယ်ဗျာတော့။ဘိဗတ်ရှိရကောင်းပြီးယောက်ျားကတော့ကောင်းပြီးကွဲပါတော့မဟုတ်လား။ဆွဲနိုင်ဘူးလို့ဆိုတဲ့အခါကျတော့
ဒီတိုင်းညာတော့ကောင်းကြီးငါလည်းတော့ကောင်းကြီးပါပဲဆိုပြီးတော့ပါတော့လာပြန်ဟောအဲ့ဒီလိုနဲ့တခါတည်းကဦးဇင်းလေးညာလို့ရှိရင်ဦးဇင်းဖြစ်တာရှင်ပါဟုတ်တော့ဘာလို့ဖြစ်တာလဲလို့ဝေးလို့ရှိရင်ဘုရားဘာသာသူ့ဘာသာသူ့သိဉာဏ်ရှိနေလို့ရှိရင်ကဲလိုက်လိုက်ပါမလားဗျာဟုတ်တော့သူ့သိဉာဏ်ရှိနေတယ်ဘုရားဘာသာကိုယ်ပိုင်အကြောင်းကျိုးဟုတ်တယ်တာယတုကဝါဒဖြစ်တဲ့အတိုင်းလိုက်လို့ရှိရင်ဖြစ်ပါမလားဗျာတော့အော်ဒါကြေနော်ကုသလေပါဒါမှာအာယတုကဝါဒပဲနော်ခရိယပါဒါလည်းအာယတုကဝါဒပဲအာယတုကဝါဒတွေကအာယတုကဝါဒကိုတခါလေကြည့်ချင်ရပါမလားဗျာနော်ရပါဘူးမရတာဖြစ်ပဲကိုယ့်ရဲ့အာယတုကဝါဒကလည်းသဘောတရားရဲ့အာယတုကတွေကိုလုံးကြတာဆိုတဲ့သဘောတရားတွေရဲ့အကြောင်းတွေကိုရှာပြတာမျိုးဆိုတဲ့ဘာမှလုံးကြတာမှမဟုတ်တာဆိုတော့ဟုတ်အတော့ကြည့်ကြတော့ရှုံးတော့တာဗျာတော့ဒီလိုဆိုရင်ဘာလာလာရှုံးတယ်လို့ပြောရမလားပြောရတယ်ဗျာဘုရားဘာသာဘာလာလာရှုံးတယ်ဟုတ်တယ်ဟုတ်ပါအဲဘာလာလာရှုံးတာလည်းပါတယ်ဘုရားသူတို့ဆိုတော့ဒီတိကျတော့ဆိုအားရကောင်းနေတာဟုတ်တယ်နော်တကယ်တော့ဘုရားဘာသာတွေကိုဖြစ်နေတယ်ဆိုရင်ကိုဘုရားဘာသာတပည့်ကိုဘုရားဘာသာသားတွေကိုလို့ဘုရားရဲ့တကယ်ကိုအကြောင်းကျိုးကြီးတဲ့စိတ်စိတ်တရားလေးတွေကိုရအောင်လုပ်ပေးဖို့ပဲလိုတာပဲလို့ဆိုတော့ကြည့်တော့ပြောရပါမှာပေါ့လေ။မှန်ပါဗျာ။ပြရှိဖို့ဒီလိုအဲ့တော့။မှန်ပါ။အဲ့တော့သူတို့အာနာနဲ့ပဲဒါလည်းဘုရားဘာသာမပြောင်းအောင်လုပ်ရှင်နေပေါ့ဗျာ။မှန်ပါ။အာနာနဲ့လုပ်ရှင်တာဆိုအာနာရှိရကိုကရတာပေါ့နော်။မှန်ပါ။အာနာရှိတဲ့လူကလည်းသူတို့ယူထားလို့ရှိရင်တို့အဲသူတို့ရှိနေတဲ့အတွက်တို့ကြားဟာဆိုပြီးတော့ဟောသူတို့လည်းဖိတ်ကြိုက်တာပေါ့လား။အဲ့လိုတဲ့ဟောပြည်သူတွေကတော့အဲရေးရတော့မကြိုက်တော့ဘူးလို့သူတို့ပြောရမှာပေါ့နော်။ရသလူသားတော့ပြေဘုရားဝါဒမကားခွင့်နိုင်ပါဘူးလို့ပြောရအောင်နော်။ဒါခြေရဝါဒဘုရားဝါဒဖြစ်လို့ပါဗျာနော်။ဒီဟောပါအဲဒီဟောပါလည်းဒီလိုဖြစ်တယ်လို့ဟောတာဒီတိုင်းပါလည်းဒီလိုဖြစ်တာပဲ။ဟုတ်လား။ဘယ်မှာဖြစ်ဖြစ်အဲ့တိုင်းဖြစ်မှာပါဗျာနော်။အဲ့တော့ဒီဘုရားဝါဒဟာဈေးွက်ဈေးဝါရေးစနစ်လို့ဆိုရတဲ့တိုက်လေအကယ်တော့ဈေးွက်ဈေးဝါရေးစနစ်ဖြစ်လာရဲ့ဒီဘုန်းကြီးတွေဟာအလုံးကိုင်သိချာကိုကိုယ်လိုက်ရှိနေပြီဆိုတော့ဒီဘုန်းကြီးဖြစ်နေမင်းမယူဝဲနဲ့နေနေရရတယ်ထွက်ကြပါဘူးခလားမှန်ပါဗျာအဲ့တော့ဒီဘုန်းကြီးဝါရေးဒီနေ့ကတိုက်ရမယ်တော့ကျွန်တော်ကဟုတ်လားရှင်းပါမယ်ဟုတ်တော့အဲ့တော့ဒီဘုန်းကြီးဝါရေးဒီနေ့လည်းရှင်းပါပဲအဲမုသီလေပါတာလည်းရှင်းပါပဲခရယပါတာလည်းရှင်းပါပဲသူရှင်းလေပါတာလည်းရှင်းပါပဲကိုကြီးလေးဝါတာလည်းရှင်းပါပဲဒေဒီဝါတာလည်းရှင်းပါပဲဘုရားဝါတာရှင်းနေရည်ရှိတယ်လို့ပြောရအောင်နော်ဘာကြောင့်ရှင်းတာလဲလို့ပြောသတိရပါတော့နော်မှန်ပါကိုယ့်ဒီမှာဘာမှရေရာတဲ့ဟုတ်တော့တကယ်အသုံးကျတဲ့အရာမပြနိုင်ဘူးပဲလို့ပြောရတယ်နော်မှန်ပါဗျာအဲ့လိုပြမှာပြနိုင်နေမှာတော့ဟုတ်ဘယ်လိုလုပ်ပြီးတော့ဒါကြီးကသူများနဲ့တိုက်လာလို့ရှိရင်ခုကနိုင်သွားမယ်လို့ပြောရတယ်နော်မှန်ပါဗျာအဲ့တော့ကျွတ်တူဟာအဖျားကိုကိုးရမယ်ဟာတော့မဟုတ်ဘူးတရားကိုကိုးရမယ်ဟာကျန်တဲ့ဘာသာတွေကတော့တရားကိုကိုးရမယ်ဟာမဟုတ်ဘူးတရားကိုရမယ်ဟာအဲတရားကိုရမယ်ဟာတရားမသိတဲ့အခါဘုရားပဲပြီးကိုယ်ပဲကြားလေရဟုတ်တယ်ဒီဒီတဲ့ကြဟုတ်တယ်မဆိုးဒီတဲ့ကြယုတ်တွေထူရတယ်ပေါ့ဗျာနော်တရားကိုစထက်လာကောင်းထက်ကောင်းချင်အောင်တခါလေရွှေလေးငွေလေးနဲ့တောက်တာပရမညာလေးနဲ့ဟုတ်တော့အဲလုတ်ပြီးဒီမှာလာကိုယ်ပဲကြားလေဗျအဲ့တော့အဲ့လိုလဲကိုယ်ပဲလေတရားကြတော့လေသာယတုကဝါဒဖြစ်နေတယ်ဘဝရဲ့သာယတုကဝါဒကိုပြောရတယ်ကိုယ်ပဲကြားလာဆိုတော့တို့ကကြာလို့ကမဖြစ်ဘူးဗျာ။ဖြစ်တဲ့အခါကျတော့တို့တို့တွေကြာထုံးညတာလို့ပြောကြပြောကြပါလိမ့်မယ်နော်။ဟုတ်ပါဘူး။အဲ့တော့အဲ့ဒါကိုတို့ဘုရားကိုဝေရာရဲ့တရားကိုဝေရာရဲ့အပါလေးကိုအခုမြင်တာအောင်ဒါအကြောင်းတက်ဖို့ကိုအချက်တစ်ချက်ပြောလိုက်ရတာလို့ပြောရအောင်နော်။ဟုတ်ပါဗျာ။အဲပြောချင်တဲ့လူရင်းဒီတော့တိတ်ရောက်တာတော့မဟုတ်သေးဘူးလေ။ဒါလေးလည်းဝါသပြန်ကောင်းမယ်လို့ထင်ပါတယ်ဗျာနော်။ဟုတ်ပါဘူး။အဲဝါသတင်ရတယ်ဆိုရင်တို့ကျေလာတာကိုခေါ်ပြီးတော့ဒီနေ့ဒီနေ့ဟောပြတဲ့ဒီကိုချေချောင်းပါ။အာ